Hello? မင်္ဂလာရှိသောချိန်ပါရောအခုကာလသားများအကြိုက်တေလီဖုန်းချိန်ကိုဆွေးစီတဲ့ Stage Show ဆိုတဲ့စီစဉ်ကဏ္ဍပြီးဆုံးသွားပြန်တော့ယခုတည်းကဖြောင်းပြီးတင်ဆက်မယ်အကယ်ဒမီဘေလူဝါကြီးအကယ်ဒမီငိမ့်ဖွဲ့ကမရှင်နိုင်တဲ့တပင်းနိုင်ငိမ့်ကန်းစီစဉ်ကဏ္ဍမျိုးဖြစ်ပါလေမရှင်နိုင်တဲ့တပင်းနိုင်ငိမ့်ကန်းကဏ္ဍမှာတော့ပန်ဘုံကူညီအားဖြင့်ထားသည့်ဂီတမောညီညီဇော်ရဲ့ဂီတလက်တံနဲ့စတင်ညင်ကန်ဖွင့်ကြပါစို့ညီလေချီးသုံးနေတော့ကဲလေလကောင်းလကောင်းလဖိတက်ကဟုတ်ကဲ့ဒီလိုပဲညီငန်းကိုမျောလင့်နေရပြီမှန်တယ်ဗျာမှန်ရဲ့လားဗျာဟုတ်ကဲ့ဗျာကျွန်တော်တေးထန်တရားရင်ညွန်လိုက်ပြန်တော့ဦးလိမ့်မဝေမနောစေနရဝေယမတော့မနောသူစာရေးတာတဟာအောင်လေးပြီးတာအဲမနောပိုင်တဟာအောင်မထက်စတဟာအောင်ဟာနေလေကွာမနောဆိုတာစိတ်မနောသဘောကောင်းဖို့စိတ်ထဲမှာဘောမနောစိတ်စစ်စစ်ယုံနေပန်းဝစီဟုတ်တယ်ကာယံဝစီကညီကိုမနောကစိတ်ဝစီကမကာယကမနောကကျွန်တော်တို့ညီကိုဟာသလူရှင်တော်တွေထွက်လာတဲ့မနောစိတ်စင်တာတတ်နေတတ်နေဆိုတော့တတ်ပါလေလက်ပြန်လာတယ်ဆိုတာပြချင်တယ်ဗျဟုတ်ပါဘူးတင်ပြရပါ80ပေါင်းကျွန်တော်တင်းထန်တရားတွေညှို့လိုက်ပြန်တော့ไม่ใช่หรอกมโนศีลนาเรียเวียมาต้นไล่มั้ยปีเมีย
လိမ့်မှာခမရကိုမင်းကအရင်တုန်းကအထင်မကြီးกว่าအခုတော့ကိုပဲအရင်အတိုင်းပဲကျွန်တော်ဒီတိုင်းပဲလာပါလားအော်ကျွန်တော်တို့ဒါနေ့တိုင်းပြောနေကြစကားပါဘုရားပါတော်လဲပြောမှရမှာဟိုးရဟုတ်ပါလေကိုလေးမိုက်ကျွန်တော်တို့အကယ်ဒမီဘင်လူ့ဝအဖွဲ့စည်းထားတဲ့ကျွန်တော်တို့အကယ်ဒမီညိမ့်ဘွဲ့ဟုတ်ပါရောက်သည့်နေ့မှစ၍ဒီပြည်ရွာနယ်တစ်ခွေမှာအင်းမြကြပါစေအင်းမြချမ်းသာကြပါစေငြိမ်းချမ်းကြပါစေဟုတ်ပါအတိတ်ဆောင်တာအတိတ်ဆောင်ပါရဲ့မြစ်တာပို့တာကြပါခင်ဗျာပြင်းပြန်ရောမာလာအင်းမြစရာအင်းမြစရာရင်နာဆောင်တနည်းချိုစွာပြုံးရပါလိမ့်မယ်ဟုတ်ပါအလင်းကားလိမ့်မဆိုရာကြီးတော်လို့မြည်စစ်ပါမနေ့လူလူအတ္တအနှင်းနဲ့အတ္တအတ္တခေါ်ရဘယ်လူဝဆိုရာအခုခုနာမည်လည်းပါအောင်ဘယ်လူဝဆိုရာကြီးတော်တို့နွားကြီးပါပဲမမလို့နွားကြီးပါပဲကတော့ကတော့ကမားသွားလို့ပါကွာတားကြီးပါပဲဆိုတော့မင်းတို့အပြက်ရှင်းပြီတပြို့ပဲပြောချင်တာလောသွားလို့ပါခင်ဗျာအဲ့ကြောင့်မို့ဥပေကိုပြောတယ်ခင်ဗျာဟာဗေလူဟာဆိုတော့ကြီးတော်တို့သားကြီးပါပဲသားကြီးဆုံးပါတွေးရင်ကြပြီတော့အငိတ်သမီးလေးချရင်ကြည်လာပါလေအနုတုခုမပညာလေးတပြီပါလားလာခွန်တော်ရပနာမနဲ့စာသားပြားလားမမတန်ခွန်တော်အစိုးကောင်းတဲ့ကိုလိမ့်ပါပါလားခင်ဗျာမြို့တော်ချင်းပြည်တော်ချင်းနယ်တော်ချင်းနဲ့ကိုပဲလူပါလားခင်ဗျာရေအဲ့တော့အခုကကျွန်တော်တို့အလူမင်္ဂလာပွဲကြီးမှာဖြစ်ကျွန်တော်ဖျော်ဖြေခွင့်ရသည်တုံးရတိုင်းတိုင်းညနောက်ဆုံးညနောက်ဆုံးညအဲ့တုံးရတိုင်းတိုင်းမခုမကဖိုင်းနဲ့ကျွန်တော်တို့ဒီအင်းနဲ့အားတိုင်းကျွန်တော်ညီကိုလေးအနှစ်ပြားပေါင်းစုံနေဟဲ့လားဟုတ်ပါဗျာသူစည်းပြီးတော့အကယ်ဒမီအငိမ့်ဆိုတာကြီးကိုကျွန်တော်တို့စတဲ့ဖွဲ့စည်းပြီးတော့မှကျွန်တော်မြန်မာပြည်နဲ့ကပြနေပါပြီ။ကပြနေပါပြီ။အကယ်ဒမီဖွဲ့ဆိုပြီးဖွဲ့စည်းကြတဲ့ကျွန်တော်တို့ဒီအကယ်ဒမီကိုကျွန်တော်တို့ထိမ့်သိမ့်ပြီးတော့အမှုပညာရေးရပ်တန့်မှုတွေမှန်ပါခင်ဗျာဟုတ်ကဲ့။ကောင်းမွန်မှုတွေပျော်ရွှင်မှုတွေဖြစ်ရလေအောင်ကျွန်တော်တို့ကိုကြီးကဦးစီးပြီးတော့ဒီငင်းဖွဲ့ကိုတည်ထောင်ခဲ့တာပါ။ကောင်းမွန်သူချုံမှအကယ်ဒမီဆိုတော့ရရဗျာ။မှန်တော့ဗျာ။ဥပ္ပေလူကဥပ္ပေလူကအကယ်ဒမီရခဲ့တယ်လို့ကျွန်တော်အဘကဟာတာလူရှင်တော်မောင်ရဲထက်ကလည်းပဲပြိုင်ပွဲမှာကျဲနှစ်ကျဲရရှိထားတာပါ။ဟုတ်ကဲ့ဆရာမ။ပါကျဲတွေတော့ဟဲ့။ပါဇက်ကျဲတာနဲ့ဖိန်ကောင်းကျဲတာပါ။ချီးလို့ချီးပါလို့ရောက်မယိုင်းလိုက်လား။မယိုင်းလိုက်လား။ဟောခမကသုံးဆောင်ပြောတယ်မ။မောင်ပြုံးချိုလေးလားကြီးလေး။ဥပ္ပေလေလို့ဥပ္ပေ။အဲ့လိုပြောနဲ့ကိုလိမ့်မှလည်းတစိတ်ရထားတာပါ။ဟဲ့တစိတ်ရထားတယ်။မဟုတ်ခုနလေးပါးပြလာဖို့သွားတယ်။ဩအဲ့ဒါကုံမပြီဆို။တပြားဝယ်တာနေဦးစောင်းတစိတ်ကော။ဟေးဘေးကေခေါ်ပါစူရီစိတ်အောင်းမေးနေတာအရက်တစိတ်နဲ့မားနေတယ်ဟုတ်ကဲ့ဟုတ်ကဲ့ကိုရေကိုဆရာကြီးအဲ့တော့ရင်သားခံရင်ခံရတာလေးတွေဟုတ်ကဲ့လားဟုတ်ကဲ့ရင်းနေကြလာမိတ်ဟာချမ်းသာကိုစိတ်ငြင်းရပါစေငြင်းရပါစေကြလာမိတ်ဟာချမ်းမာကိုစိတ်ငြင်းရပါစေပါစေကျွန်တော်မြေတားတွေပို့ရမယ်ပို့ရမယ်ပြန်တာပို့ကမင်းရှင်ဟင်းရှင်လေးကမင်းရှင်ဟင်းရှင်လေးဟုတ်ကဲ့ကျေးဇူးအမတန်တင်ဖို့ကောင်းတယ်ဟုတ်ကဲ့ဗျာတနေတတိတော့မှာဒီလိုအငိတ်ပွဲဇက်ပွဲရှိပြီဆိုရင်အနုပညာသမားတွေကိုဓမင်းခေါ်ကြွေးတဲ့သဘောပါဗျာမှန်တယ်ဗျာဟုတ်တော့အိမ်သာလို့ဧည့်ရောက်တာဟုတ်တယ်ကံသာလို့ကြာပေါက်တာမှန်တယ်ဗျာဟဲ့ဒီမြို့ကြီးတာယာလို့ကျွန်တော်တို့အနုပညာသမားတွေဖြောပြခွင့်ရတာဗျာမှန်ပါဗျာရောက်ရတယ်မှန်တော့ဗျာဒါအမှန်တရားလေမှန်ဗျာအဲ့တော့ကျွန်တော်တို့လည်းမြစ်တာကိုတုံ့ပြန်တဲ့နေနဲ့ကျွန်တော်တို့ပြန်သွားလဲမစိမ့်ကြပါဘူးဟုတ်ကဲ့ကောင်းဟင်းရန်ကုန်မှာနေတယ်အချိန်ပြည့်လာခဲ့ပါဩတသမိမိသားစုတွေလို့မိသားစုတွေလို့လာခဲ့ဖုန်းလေးတာဆက်လိုက်ကောင်းဟင်းဖုန်းကိုမှတ်ထား09500အာနေရပါဟုတ်ကဲ့ဒီနေ့ကျွန်တော်ဘာထောက်တော့မှမသိလိုက်ပါဘူးဟဲ့လားဒီဘာလေးရောက်ကောင်းပြောပါတရားပြောသမှာတကယ်လာလေပါကောင်းဟင်းအိမ်ကိုတိုင်းနော်ဒီလိုတော့ကျွန်တော်ဒီကနေလိမ်မြစီရပါပြီကားပဲစီစီသင်္ဘောပဲစီစီတာအိမ်ကိုလာရင်ရွှေငွေတွေဝင့်မလာပါနဲ့။ဘာဖြစ်လို့လမ်းပါအချင်းနေမကောင်းလို့လား။ဟုတ်ကျွန်တော်ကိုယ်တိုင်ကခိုးတယ်လို့ပါ။ကျွန်တော်တစ္ဆာရှိပါလေခိုးပြီးမတော်မှပြန်မပေးပါဘူး။တော်တော်တစ္ဆာရှိတယ်ခလို့တော့။အဲ့ငါပြောတာပါအဲ့လိုဆိုတော့ပြည့်တက်ချိန်သေးတယ်နော်။ကောင်းဝင်လုံးဝအိမ်ကအကျယ်ကြီးตมุตุกาตุกินเนี่ยล่ะอ่าทุซันล่ะประมาณนี้ล่ะโบลุไอ้โนซีกวยแท้มาฮะเมนูซีกวยซันเนี่ย
မမရိုင်းနေတော့အခုတော့ကျဲသွားပါပြီဘယ်လောက်တော့၄တောင်တန်ပုံးလေးကိုကြောင်းလိုက်ပါလေဟုတ်ကဲ့နောက်ဆိုသူတိုင်ကြီးဝင်တော့ဒါမှလာရင်တော့မပူနဲ့စားရေးတောက်ရေးနာစားလုံးဝမပူနဲ့တော့ကောင်းရင်အိမ်မှာစံကိုအိတ်လိုက်ဆွဲစားတာဟာဘယ်လိုအိတ်မျိုးတုံးကွာငါကိုအိတ်လေးနဲ့တစ်ခါချက်တော့တော့တစ်လုံးဝယ်ပြီအော်မင်းတို့ကတန်းတဲ့ဓာတ်ကိုအာမင်းမလို့ဖြစ်တာရောတခြားဘယ်မှာလဲဆောင်ဒါချောင်းတဲ့ကရဲမို့လေကောင်းရင်ကိုလာခဲ့ကိုယ်အခြေအရွက်လားတကယ်အိမ်ကအခြေအရွက်ဟဲ့လားဟုတ်ကဲ့အိမ်ကအခြေအရွက်ဟုတ်ကဲ့ကောင်းရင်တရားတော့တောင်းတိုင်ဖက်ငါရပါလေဟုတ်တယ်မတ်တဲ့အေးနေမေးလေဒါမှကပြန်တောက်တယ်လားမနာပါနဲ့အကိုတော့ကလည်းကိုယ့်ရဲ့ပြိဿတွေရင်းနှီးတဲ့အခါမှာတွဲဆုံတဲ့အခါမှာကိုနေရကိုနေရဲ့ဓေတာကိုအလဲလာဖို့ဖိတ်ခေါ်ရတယ်ဖိတ်ခေါ်ရတယ်ဒီသားစုတွေကိုကျွန်တော်နေတဲ့မြို့ကလေးကိုအလဲလာခဲ့ကြဟုတ်ကဲ့ကျွန်တော်နေတဲ့မြို့ကဟိုမြို့ပါကိုကောင်းကြီးခဏဟဲ့လက်ညှိုးလေးထုတ်လိုက်ဒီတဲ့ဦးနဲ့ရှာလေးနဲ့ရက်လိုက်နည်းနည်းလေးပြုံးအဲ့ဒီမြို့ဘာမြို့လို့ခွေးချူမင်းကခွေးနဲ့ပြခွေးနန်းနဲ့ရောခွေးချူမင်းကခွေးချူငါဒီမြို့မှာနေတာဘယ်မြို့မှာရေပေါ်သီးဟိဘယ်လက်အရှိနည်းနည်းကုန်အဲ့ဒီမြို့ဘယ်မြို့လဲတက်ကုန်ဩဟာပါရည်မင်းတို့ငါနေရမျိုးမျိုးပြောပြမယ်ဘယ်မျိုးလို့မင်းတို့ဝဲလဲလားဒါမျိုးဝဲလဲဘူဝဲလဲအဲ့ဒီမျိုးမှနေတာဘယ်မျိုးလို့ကြုံသိုးနှထိုးကြီးမဟုတ်လားဘယ်လဲကွာငါနေရမျိုးလေးလည်းနည်းနည်းပြောပြရစေဘယ်မျိုးလို့ငါနေရမျိုးကဟိုမျိုးလေးကွာဘယ်မျိုးလို့အိုးကိုရင်ဆောင်မိန်းမကြီးကောက်ဆိုင်နေတဲ့မျိုးဟာကြောက်ဘူးအောင်ဘာမျိုးဘိုက်ကြီးတဲ့ကုန်းတဲ့မျိုးဟုတ်တယ်ဘာမျိုးလို့ဇီကုံငါနေရမျိုးသိလားဘယ်မျိုးလဲဟောင်းလန်ဒ်ဟောင်းလန်ဒ်ဟောင်းလက်ကိုကုံကုံအရင်မျိုးဘယ်မျိုးလဲအောက်ကန်ကျွန်တော်နေရမျိုးလဲကျွန်တော်ပြောမယ်ဘယ်မျိုးလဲကိုလေးမညာကြည့်ဟုတ်ကဲ့အာနေတိုင်းမလို့ပြောလိုက်ဟုတ်ကဲ့ကျုပ်ချို့လားအေးအေးအေးချင်းတော့လည်းမဟုတ်ကိုကောင်းပဲမြင့်လေးပါကွာပြုတ်စားမလားအဲ့ဒီမျိုးဒါမျိုးလဲတောင်ကြီးဟာအော်မင်းကတောင်ကြီးမှနေတာတောင်ကြီးမှနေတာအော်အဲ့ဒါကငါမျိုးအလဲမလားဘူးမင်းမျိုးကမှနေတာငါမျိုးကဟိုမျိုးမင်းဒီနောက်လားထိုင်လိုက်လက်ကလေးနဲ့ပါလိုက်အဲ့ဒီမျိုးဘယ်မျိုးလို့မုတ်တမအဲဒီလိုလဲမိုက်ရိုင်းတာအဲ့ဒါမင်းမိုက်ရိုင်းတာမင်းရောအဲ့ဒါမိုက်ရိုင်းတာဘာဖြစ်လို့လဲငါဒီနေ့မျိုးကြအဲ့မျိုးမဟုတ်ဘူးကိုကဘယ်မျိုးနေဟာလေဟာလေးနေလားအဲ့မျိုးဘယ်မျိုးဥရုသုံးပါခွေဥရုခွေဥရုလာနေရမျိုးဥရုသုံးပါခွေလာနေရမျိုးသိလားဘယ်မျိုးလို့လာမင်းငါပေါက်ကဲရလားကဲပြီအဲ့လေမြို့ပါမြို့လို့ပေါက်အာမင်းမလို့တကယ်လိမ့်စာပေးတကယ်ပေးပါဟုတ်ပါဘူးလိမ့်စာတကယ်ပေးလိုက်ပါသားကျွန်တော်ရန်ကုန်မှာနေပါတယ်ကျွန်တော်နေတဲ့နေရာကကျွန်တော်ကစော်ကုန်းကြီးဘွားမှာနေပါတယ်ဘွားကြီးကစော်ဖားကြီးကုန်းအဲစော်ဖားကြီးကုန်းမှာကျွန်တော်အချိန်နေမကောင်းတော့ကျွန်တော်ဟိုမြို့ကိုပြောင်းသွားပါတယ်မြို့လေကျွန်တော်တို့16နှစ်သမီးလေးလိန်ယူတဲ့ရက်ကဟာဘာလို့ဘာလို့16နှစ်သမီးရ16နှစ်16နှစ်သမီးကိုလိန်ယူတော့မချင်းဘူးလားချင်းတယ်မဟုတ်အောင်လားအုပ်ဖုံးอ่ะဟေးအုပ်ချင်းဟာလဲလဲကုန်တော့အဲ့ဒီအုပ်ချင်းမှာအချင်းနေမကောင်းတော့ငါဟိုဥက္ကလာကိုပြောင်းရတယ်ဘယ်ဥက္ကလာတိလိဆန်ဥက္ကလာအာမြောက်ဥက္ကလာမြောက်ကတိလိဆန်မလို့နစ်တူမှာလင်လာเยอะละโหดๆๆเหมี่ยวกะละมาเหมี่ยวกะละมางาเฉินนี่แล้วมากอแล้วมากงาโหยောက်จาเลอุกกะละงาเปียงตัวละอุกกะละยောက်จาเลอ่ะไอ้เกษาขึ้นมาบ่เมี้ยอ่ะเลยหาอุบไปจ้ะတော့อะน่ะไม่ตัดไหนหรอกว่ะအဲ့ဒါနဲ့ငါချင်းနေမကောင်းတော့နောက်ဆုံးဟိုမျိုးငါပြောင်းသွားတာမျိုးလေကိုရင်လေးဂွေးစီမီးလောင်နဲ့ရက်ကတင်ငန်းကျုံတင်ငန်းတော့ကျုံမှာတော့ကိုရင်လေးဂွေးစီလည်းမီးလောင်မှုတော့ကွာမင်းရလေကဲမနောက်ပါနဲ့မှန်စေလေရင်လေးရောက်လာကဲသွားတက်ကြမယ်တက်ကြမယ်လေရင်လေးရောက်အခုပေါက်ကုန်မယ်လ
ဒါကြပါကျွန်တော်တို့ကကျွန်တော်တို့ညီကုံမောင်နှမတွေအားလုံးရန်ကုန်မှာနေပါတယ်ရန်ကုန်မှာနေတယ်ပါတယ်ရန်ကုန်ကိုလာလေဖို့ဖိတ်ခေါ်ပါတယ်သို့ပေမဲ့ရန်ကုန်မှာလာလေမယ်ဆိုလို့ရှိရင်တခုတတိထားဖို့ကျွန်တော်တခုပြောချင်ပါတယ်ဘာဘာတတိထားမှာလဲကိုပိုင်ကားရှိတဲ့သူတွေကတော့ကိုပိုင်ကားနဲ့လာတာကိစ္စမရှိဘူးအေးပေါ့ကျွန်တော်တို့ကိုပိုင်ကားမရှိတဲ့သူတွေကရန်ကုန်မြို့ရောက်တဲ့အခါဟိုနေရာသွားဒီနေရာသွားရင်လိုင်းကားစီးကျင်ကြမှာတေးကြတယ်အဲအဲ့တော့လိုင်းကားစီးမယ်ဆိုလို့ရှိရင်လိုင်းကားဘောကခပိုင်းလိုက်ကိုတတိထားကျွန်တော်ဟာတမ်းမဟုတ်ဘူးเนาะတကယ်ဖြစ်ပြတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ရန်ကုန်လာရင်တကိသတိထားရမယ်လားជីလာတဲ့နေ့ဥပေလူဝါကကျွန်တော်ကိုခေါ်တယ်ကျွန်တော်ကစံပြဈေးမှာနေတယ်ဥပေလူဝါကဗဟန်းမှာနေတယ်ဗဟန်းဗဟန်းကိုကျွန်တော်ကကိုပိုင်ကားမရှိတော့လိုင်းကားစီးသွားတာပေါ့လိုင်းကားလေးတက်စီးပြီးတော့တမတ်တိုင်နှစ်မတ်တိုင်လောက်လဲရောက်တော့အဲ့ဒီမှာအတော်ကြီးနှစ်ယောက်အတော်ကြီးနဲ့လင်မယားနှစ်ယောက်သူတို့ကြည့်ရတာတောသူတောင်သားတွေလိုပဲ။ဩဝတ်ထားဆံပေါ်တောသူတောင်သားတွေ။တောသူတောင်သား။အဲ့ဒါနိုင်ငံပေါ်တက်လာတော့ငါလည်းအမှုမမှတ်မဲ့ပေါ့ကွာနေလိုက်တော့။နေပြီးတော့နည်းနည်းလေးလေးနမတ်တိုင်သုံးမတ်တိုင်လိုက်လိုက်ရောက်တော့မိမကြီးကထအောင်။ဘယ်လိုလဲ။ဟာယောက်ျားကြီးယောက်ျားကြီး။ကျမပိုက်ဆံကျမပိုက်ဆံခပိုင်းလိုက်ခံရပြီ။ဟာဟာယောက်ျားပြည့်တော့စိတ်ဆိုးသွားတာ။ဟာနေ့ကငါပြောထားတယ်နေတဲ့။နိုင်ငံပေါ်ရောက်ရင်ဒီခပိုင်းလိုက်ကိုတတိထား။ရှင်ကကျမကိုသိမ့်မှန်တာပဲလေ။မှန်ရမှာပေါ့တဲ့။နေပါဦးနေကအဲ့ဒီပိုက်ဆံခပိုင်းလိုက်ခံရအောင်။ပိုက်ဆံကိုဘယ်နားမှာထားလို့လဲ။မိမဖြစ်တဲ့သူကကျမတောသူလေးတဲ့တောသူဆိုတော့တောမှာထားနေကြတိုင်းရှင်မထဲကိုထည့်ထားတာပေါ့။အော်ဟုတ်လား။ရှောက်ပြည့်တဲ့သူပိုစိတ်ဆိုးသွားတာ။နေရ။အဲ့ဒီရှင်ဘတ်ကြားတဲ့ကိုလက်ကြီးတစ်ချောင်းလုံးဝင်လာတာနေမသိဘူးလား။အေးပေါ့မေးတယ်နေလေ။မိမဖြစ်တဲ့သူတခွန်းနဲ့ပဲပြောသွားတယ်။ဘာပြောလဲ။အော်တိတော်တိတာပေါ့။ကျမရှင်းလက်မလို့ငိမ့်ခံနေတာ။ကြည်ကြ။မေဟုတ်ကဲ့ကျွန်မနဲ့တကယ်ပဲဒီမှာရှိတဲ့ပိဿာတွေကောင်းကောင်းပေးပါဟုတ်ကဲ့ဟုတ်တယ်မလားဟုတ်ကဲ့ခင်ဗျာလိမ့်စာပေးတယ်ဆိုတော့တကယ်တိကျတာကိုယ့်ရဲ့ချစ်ပိဿာတွေချစ်တဲ့ပိဿာကိုလိမ့်စာပေးဟင်းရှင်နေမနဲ့ကိုစီလာလည်ရင်လည်းလဲလို့ရအောင်ကိုကလိမ့်စာတိကျပေးရတယ်ပေးလိုက်ပါလိမ့်စာတိကျပေးပါမယ်တကယ်ပြောတာပါကျွန်တော်အိမ်နံပါတ်က3-3ဘဲဦးဘဲဦးကျက်ဦးကျက်ဦးဖြစ်ပါလေနောက်ဂွေဦးဂွေဦးတွေမပါဘူးလားလေဦးလေဦးဒီပါပါအောင်အဲ့ဒါပြောတာပါတကယ်နောက်တာပါကျွန်တော်တကယ်လို့ဟိုရန်ကုန်လာမယ်ဆိုရင်ကျွန်တော်ကဟိုကြောက်ရည်အတွင်းမြောက်ပိုင်းအမှတ်29ကျွန်တော်တို့မရန်ကုန်9ရက်ကွက်မှာနေတာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဒါကျွန်တော်တကယ်အမှန်လိပ်စာပါကျွန်တော်စီလာရင်မြို့ထဲကိုရောက်ပြီဆိုရင်36ကားစီးပြီးတော့လာပါဩ36ခွင့်ပြီးအောင်စီးရမှာတကယ်တိကျကျွန်တော်ပြောတော့36ကစီရောက်ပြီလား36ရောက်လို့ရှင်ဘာလဲမေတာဝီလမ်းဆုံးမှာဆင်းရင်ရောက်ပြီပေါ့မရောက်သေးဘူးမရောက်သေးဘူးမေတာဝီလမ်းဆုံးကိုရောက်တာနဲ့ကျွန်တော်တို့အဲ့မေတာဝီဈေးတဲကိုဖြတ်ပြီးရှောက်လာခဲ့ရှောက်လာတော့အဲ့နားမှာဟိုကျွန်တော်တို့တောက်ရည်ဦးစဉ်နှစ်ခုတွေ့ပါလိမ့်မယ်ဩအဲတောက်ရည်ဦးစဉ်အဲ့ဒီမှာကျွန်တော်ရေတွေပါတောက်လို့ရရေတောက်အဲရေတွေပါတောက်ပြီးတော့အဲ့လိုတောက်ရည်ဦးစဉ်ရေလေးတောက်ပြီးလို့ရှင်ရှင်းဆက်ရှောက်သွားချင်းချင်းလျှောက်သွားပြီးတော့နည်းနည်းလေးကိုယ်လျှောက်လေလို့ရှိရင်ကျွန်တော်တို့ကြောက်ရည်တွင်မှတ်တံကိုရောက်သွားလိမ့်မယ်။အခုရင်ဘယ်တော့ရောက်မလဲ။ဟုတ်ရောက်တော့မလေးခဏလေး။ကြောက်ရည်မှတ်တံကိုရောက်သွားတော့ကျွန်တော်တို့36ပြန်စီးသွား။36စီးရပြန်ပြီလား။အဲ36စီးပြီးတော့ကျွန်တော်စုဆုံးရောက်စီးလို့ရှိရင်ကျွန်တော်တို့မြို့ထဲစုလေရောက်သွားလိမ့်မယ်။စုလေရောက်ရောက်အဲစုလေရောက်တော့ဖះလေးပါလေဖူးလိုက်အောင်ပေါ့ဩဖះရောက်တော့ရောက်ခဲ့ဟုတ်လားဖះဖះဖူးလိုက်ဖူးပြီးတာနဲ့အဲ့36ပဲပြန်စီးလာ36ပဲပြန်စီးအဲပြန်စီးလာစီးလာပြီးတော့ကျွန်တော်မေလာဝီလမ်းဆုံးမှာစင်းပြီးတော့ဟုတ်ကဲ့အဲ့ဒီမှာတောက်ရည်ဦးစဉ်နှစ်ခုတွေ့လိမ့်မယ်အဲ့ရအဲအဲ့ဒီမှာတောက်ရည်လေးပါလေတောက်လိုက်ပေါ့ဘောရင်ပိုင်းဩဟုတ်တယ်မလားအဲ့တောက်ရည်ဦးစဉ်ကနေပြီးတော့ဆက်ပြီးတော့ရှောက်လာမေလာဝီဈေးတဲ့ကိုမေလာဝီဈေးရှောက်အဲမေလာဝီဈေးလေးရောက်ပြီးတော့တန်လန်းကျော်လိုက်တာနဲ့အဲမရောက်သေးဘူးကကျွန်တော်ကြောက်ရည်တွေကိုရောက်သွားလိမ့်မယ်ဟုတ်ကြောက်ရည်တွေကိုအိမ်ကိုပြောပါအဲ့လေငါအိမ်ပြောနေရလေအဲ့ကြောက်ရည်တွေရောက်လို့ရှိရင်36ပဲပြန်စီးစီးရတယ်ဟုတ်ကဲ့36ပြန်စီးရင်ဆုလေဖရားရောက်သွားလိမ့်မယ်ရောက်ပြန်မလားဟုတ်ကဲ့ဦးလေးကလည်းပဲချင်းရောက်ဆုလေဖရားရောက်တာနဲ့ဖရားလေးပါလေးဖူးလိုက်ပေါ့ဩဖူးရတာဖူးတာတစ်ခါရှိသွားတယ်အဲဖရားဖူးပြီးတာနဲ့တခါ36ပဲပြန်စီးဒီ36ပြန်စီးရအောင်ဟုတ်ကဲ့36စီးပြီးတာနဲ့မေလာဝီလမ်းဆုံးရောက်တာနဲ့ဆင်းပြီးတာနဲ့အဲ့မှာတောက်ရုံဆိုနေတယ်မယ်အခုမူးပြီးတော့အဲ့တော့ဆိုအေကောမှာအိတ်တာမလားဘာလို့ပြောနေမှမသိဘူးအဲ့ဒါတော့အဲ့ဒါပဲမဟုတ်အဲ့ဒါတော့မရေမရာပြောနေမှာတော့လိမ့်မအင်ဂျီယာကြီးမရှိဘူးဆိုတာသဘောပေါက်လိုက်တော့ဟုတ်ကဲ့ပြောမိပါနဲ့တကယ်မှဒီမှာရှိတဲ့ပြည်သက်တကယ်ချစ်ဖို့ကောင်းတယ်၃ရက်တည်းနဲ့ကျွန်တော်တို့အားပေးနေတာအားပေးတာဒီမှာရှိတဲ့ပြည်သက်တွေချစ်ဖို့ကောင်းတော့မဟုတ်ဒီမှာရှိတဲ့ညီမလေးတွေအားချစ်ဖို့ကောင်းတယ်ဩပြောစမ်းပါဘာလို့ဒီလိုပြောလဲဆိုတော့ကျွန်တော်တို့ဟိုမှာထိုင်နေတဲ့ကောင်မလေးကိုကြည့်အဲအဲ့ကောင်မလေးကြီးဝတ်မုံရှိရင်လည်းမတူဘူးလားအဲတူတာပေါ့အဲမရှောက်ချာတဲ့ညီမလေးကိုပြောနေတာနော်အဲဟိုမှာထိုင်နေတဲ့ညီမလေးကိုကြည့်အဲစိုးပြတဲ့တင်နဲ့မတူဘူးလားတူတာပေါ့အဲဟိုတောက်မှာထိုင်နေတဲ့ကောင်မလေးကိုကြည့်အဲနန္နာလိုက်နဲ့မတူဘူးလားဟုတ်တာပေါ့ကြောက်လို့တာပြသွားခေါ်တာ၄ရက်လောက်တွေ့တယ်။အာမင်းကလည်းသွားခေါ်ဘာလဲသွားခေါ်တာဘာဖြစ်လဲပြော။ဟဲ့မင်းအဲ့သွားခေါ်ခြင်းလို့ခေါ်တာမဟုတ်ဘူး။ဘာဖြစ်လို့ခေါ်တာလဲ
โอ้ชาเนปูมาซุโลอโมโมท่าอ๋อไอ้ช่องย้อเนี่ยကျွန်တော်ဆိုရင်အဲ့တွားခေါ်တဲ့မိမမိမရှူရှူပါအဲ့ဘာဖြစ်လို့ဟာမေဟောတာကြီးကျွန်တော်အဲ့မိမပဲယူမှာဟာတွားခေါ်တဲ့မိမမကောင်းဘူးကိုကကဘလောက်ပဲမူယူပြီးပါးတွေနားတွေပိတ်ရိုက် तू ကအပြုံးပြက်ဘူးရိုက်ပါပါရဲ့ရိုက်ပါရိုက်ပါရိုက်ပါဆောင်ရဲ့ရိုက်ပါရိုက်ပါတွားခေါ်တဲ့မိမကိုခေါ်တယ်လို့ပြောစိတ်ဆိုးမှာစိတ်ဆိုးတာပေါ့ရိုးတဲ့နဲ့မပြောနဲ့တချင်းလေးနဲ့ပြောလို့ရဘယ်လိုပြောနည်းနည်းလေးခေါ်တာမလားလို့နေ့ကကြီးခေါ်ပါအောင်လို့ဒီလိုခေါ်တဲ့ချစ်ကိုတို့ကနံပါတ်တစ်ခုတော့ပေးမယ်စောက်ခေါ်ဟာမင်းပြောတာပေါ့မိုက်ဆိုင်တာကွာငါဆိုရင်အဲ့တွားခေါ်တော့မိမကိုယူမှာအာယူပြန်ပြီဟဲ့အာငါယူပါရောဘာဖြစ်လဲတွားခေါ်တာမကောင်းဘူးအာအိမ်မှာအလူတန်းရှိလို့အုတ်တော့ကဆိုချွေးမယ်ဆိုရင်မင်းသူများကြီးကအုံးချင်းငါးစရာမလိုဘူးမိမပက်လက်လန်းသားဆိုဖြင်းဖြင်းဖြင်းဆိုတီးချလိုက်တယ်အဲအကိုတို့ကအဲ့လိုတွားခေါ်တဲ့အကြောင်းပြောတာနဲ့ဟိုမှာရည်နေနဲ့သူတွားခေါ်တဲ့အကြောင်းသိမှဆိုဘရိတ်အုပ်ပြီးရှိလိုက်တာဘလို့ရမင်းတို့ကမင်းတို့ဘလို့မိမပဲယူယူငါတော့သွားခေါ်တဲ့မိမလည်းမယူအဲပြောမျက်လုံးနှလုံးစလုံးကန်းနေတဲ့မိမပဲယူယူခင်ဗျအကန်းကြီးဘာလို့ဘာလို့ဗျာခေါ်တယ်အကန်းကြီးဘာလို့အကန်းယူရကောင်းတယ်ဗျာဘာလို့ဟောမင်းကလည်းညအိတ်ကိုဟေ့ညအိတ်လည်းအိတ်ကိုမိမရေမိုးမလင်းနေဘူးဆိုလဲနေတာပဲသူကဟောငါလို့အကန်းမမျိုးဆိုတော့ချက်တုံတန်နာထောင်ပြီးတော့ကန်ချပြန်ပါအဲ့ချက်ကိုလဲလိန်ချိုးပြန်ကျွန်တော်ကျတော့ဘယ်မိမမကြိုက်ဘူးဘယ်မိမကြိုက်ဘယ်မိမမကြိုက်ဘူးဘယ်မိမကြိုက်ဟောဘယ်မိမမကြိုက်ပါဘူးသူမဖေလို့မှသားလေငါကရှာရှိတာပါဟုတ်တယ်မင်းတို့မိမယူရင်တော့တတိထားပြီးယူငါတော့မှန်တိုင်းပြောတာဟုတ်ကဲ့ဟုတ်ကဲ့ဟိုမင်းသမီးကိုတော့မယူနဲ့ဘာဖြစ်လို့လဲဟာမင်းမင်းသမီးဘယ်လိုလဲစုစုစုရည်စုရည်သူရေဒီဒီမင်းသမီးမျိုးငါမယူဘူးဘာဖြစ်လို့လဲဟာမင်းယူရင်စဉ်းစားကြည့်လေဟာဒီတော့ချောမောလောက်ပါလားကျွန်တော်ဆိုယူမှာပေါ့သူကသူဘလောက်ပဲချောချောဟေးကောကိုကမင်းသမီးကိုချစ်လို့ကြိုက်လို့ယူပြီလေအဲ့ယူလိုက်ပြီကွာအဲ့သူကအမှုပညာသမားလေညကြတော့တညာလုံးကအေးနေ့ကြတော့သူကအေးပြက်တော့တနေ့လုံးအိတ်တယ်အေးကဲကမာဘို့ဘလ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 ို့ဟာမင်းငါပြောရှင်းရှင်းလေးလေစုရည်ကိုချစ်လို့ယူလိုက်ပြီအဲယူလိုက်ပြီသူကအမှုပညာသမားလေဟုတ်တယ်အမှုပညာသမားဆိုတော့တညာလုံးကအေးนี่จ้ะแล้วไอ้เป็ดတော့ตะเนลงไอ้ด่าเอ้ยแต่ไปมางาซุนชื่อมา2รอบแล้วสู้ยังงาตะญาลงกะตะญาลงกะเด้กะเลยตะญาตะมันะลงไอ้เด้ไอ้เด้โกเล่มมาครับโหจรเอาปวยกะได้เฉยมาจาได้มา15นาทีแล้วอ้าละเฉยมาเบยอูล่ะกูอ่ะเป็นลูกอ่ะจาได้จี้กะเนี่ยไม่เป็นอะไรจริงๆอ้าละเฉยมาเบยอูเออ8อ่ะ2รอบแล้วสู้ยังงาတော့แก้ด่าเลยไกเบยเล่มมาครับเนี่ยตาเอ้คุยกูก้องเฮ้ยเอ๊ะงั้นยิ่แท้ไม่รู้หรอกเป็นตัวก็ပြောรู้เลยอ๋ออ๋ออุบิเอ้ยตาเอ้ยเปียงโจเอ้ยเราโดจีนะไม่ปี้ได้บ่าวครับเนี่ยครับเปียแล้วก็แท้บ่าวล่ะแม้มินทมี่จ่อเนี่ยบ่ดูเหมือนมาเอ้ยมินทมี่โซดาลูชินอลไม่ปี้อูหอดเด้เปียมินทมี่เนี่ยปองมาไอ้นี่ตะเปียก็ผิดเด้เปียหอดเด้เปียนี่ดิอะคูเผาะไปแม้มินทมี่อ่ะบลูโดสู้เยดิเลยสู้อยู่แล้วโซดะคลีโอมินเฮ้มาลูกปี้ซังกว่าขอทุบเลยครับขอโทษครับเอ้ยมิงกลีมิ้นทมี่ขอมิ้นทมี่ทุบบ่ไม่เหลวอูบ่ผิดโลเลยอ้าดิมิ้นทมี่อ่ะอจีเว้ยจ้วยๆงาโกไอ้เลยไม่สั่นหูเด้แกกว่าจ้ะซื้อแล้วส่องตะเถินตั้วอยู่บีทุบล่ะแกมามิ้นทมี่นี่ขอโทษไปบ่มิ้นทมี่นี่ขอโทษครับแกมิ้นทมี่จังนี่สู้เลิกดิหอดดิสู้เยดิลูกนี่โอ้เม่ล่ะบ่ผิดก้มมีด้วยกูเม่นะล่ะมิ้นทมี่ขอยประสาจีนะขอนะเพชเพชอ่าลงเองเนาะอกางเต้ซ้อတော့มั้ยอกางตะโกเต้พี่ตาเก้ดิอย่างไม่อยากไม่อยากโหลดาไปมาเลี้ยงได้จ้ะมั้ยกวาไม่ไม่ตาตาตรงกับปอดละปอดตัวเล็กเสร็จชั้นไม่อยากมั้ยล่ะโหป่ะอัญญ์มินิมิยอดิสุเยดิเยตัตตะตันอกาหากะเลจ้าโบเยยัวซ้าเสียเซ็งซีดิเยลั้นจองเลยคิ้นโลไปบ่อ๋อเนเนลิเจเจลิยาโซอาตานิวินกงมะเฉิงตันเยตุลาเมสกาลิสุเฉิงจอบีบอมนาโนเลสิตุลุนูตุลุสิตุลุกานีเรเมสิกามะพะโกมะติอขวยเลยอ่ะไดเมThank you.
တို့ပြီးမှမသိဘူးအိပ်ပျော်သွားတယ်ကောင်းပြီဒါကြီးတို့ဖြဲဖြဲပြုတ်နေကွာဒီတိုင်းကြာလေကောင်းပါလေရဒီကျွန်တော်ကြည့်တယ်တလားဟိုစုရည်ဒီလက်ထွက်လာတော့လေကျွန်တော်တို့လူရှင်တွေရောအိတ်ကော်ဝါလီတော့ဖြုတ်ဝဲတလားဟုတ်လားဟိုပန်းနောက်ပြားပရုံးတွေလိုပဲတလားဟောဝဲတယ်ကျွန်တော်သိတယ်သူတို့လေးယောက်လုံးကလေဥပေအပါဝဲဥပေကလည်းအကယ်ဒမီရောက်ပြီးမှအိုက်စိတ်ကထိတ်ကန်နေတာဒီကအဲသူပါအပါဝဲကြအိတ်ကော်ဝါလီဝိုင်းပို့နေကြလားကျွန်တော်ဒီကလေးလေးဦးမန်းကျော်ရဲ့သမီးဟာကျွန်တော်အဖေဦးရကျွန်တော်တို့တငယ်ချင်းတွေကျွန်တော်တို့အမှုပညာမောင်နှမတွေအဲ့တော့မောင်နှမဆိုတော့ဟိုကသူ့အဖေကကျွန်တော်အတ်ထည့်လိုက်တာအဲ့တော့သူတို့လေးယောက်လောက်ချိန်တယ်ဟဲ့မင်းတို့အတ်ထည့်တော့မဆူဘူးလားအေးအတ်ထည့်တာဆူတာပေါ့ကွာဟေကောဒါဒီကအဲ့တော့ကောင်းပါလေးကိုမလိုချင်ဘူးလားဟာလိုချင်တာပေါ့ကွာလေအေးလိုချင်ငါ့ကိုပြောပေးမရိုင်းလိုက်လားကျွန်တော်တို့ပြောပေးမယ်အော်အေးငါပြောပေးမယ်ကောင်းပါလေးကငါပြီးပြီးရောဟုတ်လေအကိုပြီးမှတော့ကျွန်တော်တို့ကမလိုရမှာလေမလိုချင်တော့ဘူးရအော်လိုလိုဥပေလူကအပါဝင်မင်းတို့လေးယောက်ကိုပြိုင်ပွဲတစ်ခုလုပ်ပေးမယ်ပြိုင်ပွဲပြိုင်ပွဲတစ်ခုဟဲ့အားဒါမင်းတို့ဒါအမှုပညာဇက်ခုံမှာဖြစ်လို့ငါတီးလုံးလေးဖွင့်ပေးမယ်မင်းတို့ကအကပြိုင်ရမှာပြန်ဝဲလို့ရမှာပြန်ဝဲအဲတောင်းရေးတောင်းရေးသူ့ဖန်သူ့ဖန်ငေါ့ဖန်အောင်မင်းကြီးတော့အိမ်နာတက်ငါလောက်စလုံးအပြော့နဲ့ပြစ်မိလို့လားဒါဆိုလက်မှုအပေါက်ပိတ်ဆုံးမှာကိုကောင်းဟိတကယ်ဘာပြန်ဝဲဘာပြန်ဝဲလဲအော်အကပြန်ဝဲလေအကပြန်ဝဲအကလောင်းနေလားတီးလုံးငါမပေးဘူးတော့အန်စီလုံးဝတီးလုံးကဘတ်ကိုဖွင့်ပြလိုက်မှာအဲ့လိုဖွင့်ပြရင်တော့ကလုံးဝအတူဆုံးကနိုင်တဲ့လူကိုပေးတဲ့ကလက်ခုပ်ဩပါပေးတဲ့လူကိုကော်မလေးနဲ့ပေးသားမယ်ကြိုက်တဲ့အကစမ်းသားမှာစီကစုစုပေးတံပေးတော့ရှိဟောဘလို့ဘလို့လဲစုပေးတံပေးဆိုတာဒီလိုလက်အိုက်ကော်မလေးကိုကြိုက်လို့ကတဲ့အကမှာလက်ခုပ်အများဆုံးတီးတဲ့လူကိုပထမစုအနေနဲ့စုရည်ဒီနဲ့အဲ့ပထမသူရတဲ့လူနဲ့ဟိုဘက်ကန်းကိုကူးပြီးတော့အကောင်းဆုံး resort မှာမော်နီတလိပ်ဖတ်စားရမယ်မော်နီပလေးစားမှာမော်နီပလေးဖတ်တော့လို့ပါခင်ဗျာခင်ဗျာလေအဲ့တော့ညာညာဘယ်လိုလဲမရှိမရှိမတွေ့ရကြနေတယ်ရောပြုံးချုံအေးမရှိမတွေ့ရဟိုသူနိုင်လာလို့သူရှိုးရင်လာပြန်တော့မှသူရှိရတာသူနိုင်လာလို့လာပေးတာရှိုးရင်လာပြန်တော့ပါအဲ့ကျတော့တက်ကုန်မှာအဲ့တော့အဲ့တော့ပြိုင်ဝဲစမယ်အဲ့တော့ပြိုင်ဝဲစမယ်ဆိုတော့ဘယ်သူရင်ကပါတားရင်ကမယ်အေးတားတားတဲ့လူကြီးတော့ဒလဝံကိုင်းနဲ့ဒုတ်လောက်ရှိလက်မောင်းပြောတာလက်မောင်းကြီးကိုလက်မောင်းကြီးလက်မောင်းခဲ့ပြောလေမင်းကလည်းဒီမှာငါငယ်ဆုံးကအဲလိုက်ကြည့်မလဲတော့သူများခံစားနေစမယ်နော်လေဒီဆရာတော်ဘုရားကြီးကြွလာပြီစဆုံးလည်းမပြောဟိုအသာလုံးတော့တာကပဲတာလေးလေးမှာကပဲဟိုရောAt the meat paradeကျွန်တော်ကပါဒီယိုလာဟိုမှာရိုက်နေတာကျွန်တော်ကမယ်အဲ့တော့မဆုံအကမှာမဆုံအင်းကျွန်တော်အကမှာဆိုရင်ကျွန်တော်အကမှာဖားတယ်မာတန်းပထမတန်းဘယ်ဖားတယ်မာသားဖြစ်လဲနံပါတ်1နံပါတ်1ဝမ်းရဟိုဘက်ကိုလွန်ကြတာဝုံးဩ
အဲ့တော့မစ္စဆန်နဲ့အကမှာတော့ကျွန်တော်ဘယ်ဘက်ကဆန်းတာညာဘက်ကဆန်းတာအာအကပြင်ညာရှိတယ်ဂျိုင်းမွေးပဲရှိအာဒါနောက်မှရှိကမ္မကမ္မဟဲ့လာလာကြည့်မယ်ကျွန်တော်အလှလေညှိထိုးအာနေထူတိုင်းကားထဲမှာအဲ့တနတ်တန်နေကြရင်ဂျုံထိုးတာကျင်းလို့အဲ့ဒါရုပ်ရှင်ထဲမှာအပြင်မှာဆိုတည်ချင်းသွတ်နဲ့တည်သွားမယ်တော့မရဘူးလက်ခုပ်လည်းမတည်ဘူးလက်ခုပ်လည်းမတည်ဘူးမတည်ဘူးမတည်ဘူးတူတယ်လေအမေမတူပါဘူးမတူတော့မတည်တာပေါ့ကာမင်းလည်းမရဘူးငါလိုပဲကျွန်တော်ကဟာမင်းကပဲကြည့်ရပါဦးပြန်စားလိုက်ရဟေးစားမယ်ပါမင်းကဖေးရိုက်နေဟာတာချီလိုက်သားတွေတနတ်တန်လာတော့ဂိမ်းစားယူတာချီတနတ်တန်ကြပါတော့ဖေးရိုက်အဲ့ဒါလက်ခုပ်တီးပြီးပေးလိုက်တော့အမှန်ကတော့အဲ့ဒါကတာတူလို့လက်ခုပ်တာတူလို့ပေါ့ဘူးမဟုတ်အဲ့ဒါထောင်ထဲကိုသွင်းတဲ့လက်ခုပ်ငါပြီးကြော်လေးကောင်းကောင်းကြော်ကြနော်တလားကြော်ပြီကြော်ပြီဘီလို့ပြရအောင်သွားတော့ကောင်ပါလေးနဲ့မင်းတို့နဲ့ဝေးပြီတမတမတမဩမဘီမအလင်းကကျော်စွာဝနကျော်ထဲဟောငါမဟုတ်ဘူးအဲ့ဒါလိုပဲကတ်တတ်တယ်ဟုတ်လားအကမှတက်လုဆန့်ကြည့်လိုက်ဩစောသေးလို့အကျော်ပေးထားတာဒီကောင်းလေးမင်းတို့ကတ်ထားတော့ဖေလူကအိတ်နေတယ်ရီးတယ်ဟုတ်လားအိတ်တာဘယ်လိုအိတ်တာအေးပြက်လို့ကတ်ဘယ်စားOh, yeah.
the Meat Parade. เดี๋ยวมาอาเซมบิวดีๆเนี่ยมาก่านายอยู่เปลี่ยนเว้ยพี่ตัวบาบีไอ้แกเนี่ยมาไอ้หลุไม่อยากบ่ไม่อยากไม่อยากรู้ชินเนาะลุพี่တော့ไอ้หลุไม่อยากกูตัวเมียนี่โดกข์ไปดาโกพอได้ฉี่တော့กูซาวเดี๋ยวโกพอได้เสกกูไอ้โกพอได้เสกกูตรงบ่เลยไอ้ก็เปลี่ยนซื้อนี่ไม่ใจอยู่ดิไอ้တော့ไอ้เปลี่ยนว่าบ่วินเนี่ยมาโหกระดาบ่มานะโหกระดาบ่มานะเนาะเอ้ยตีดันน่ะครับจิตสอดบ่ได้ตะเปียตองให้กะล่ะเนียนจินเลยส่วนละ
ပြီသိတယ်များကောင်းဟိကလာမယ်ကိုကောင်းဟိကိုကောင်းဟိကတာတူတယ်ဆိုရင်လက်ခုတ်တန်နဲ့ချင်းမြင့်မယ်မတူဘူးဆိုလို့ရှိရင်တော့စီးလာတဲ့ဖက်နဲ့ပါမပိတ်ရိုက်ပြလိုက်ဘုံငါငါတို့ပဲလေငါတို့လည်းလုံမယ်လုံလုံလုံဟုတ်ငါဟိုတယ်ပြန်ပြီးချီးပါလိုက်ခင်ဗျာကြောင်မူရနဲ့ဆော့ထားလိုက်ကာရတယ်ဒီလိုအားပေးအပြောက်ပြေသူများသားသမီးဒုက္ခရောက်အောင်ကတယ်ရှော့မတွက်နဲ့အကဆော်လေးလေးခေါင်းခါချီလက်ဒူးတင်ရှင်ဆက်ဤရှစ်ချက်ပြေဆုံးမှအမှုပညာတစ်ခုမှတဲ့ဟဲ့ဒီလိုဘဲပေါင်ပြောက်လိုက်ညာပေါင်မှာသွားကတ်ကပုံစကပုံစကပုံစထည့်ပြောဟဲ့ဒီလိုညာပေါင်ပြောက်လိုက်ဘဲပေါင်မှာသွားကတ်ဒီကပုံစလို့ပြောနေတာဟဲ့တော့ကပုံစကိုဘဲမှာမကတ်တဲ့အကကြည့်မယ်ဘဲကဘဲကဟုတ်တယ်တော့မှနာမောင်းတူတူလေးလေးအဲ့ဒီကလေးပြန်ခါတယ်ဆနာကလေးပြန်လာတယ်ကိုသချင်းလေးသွားတတိယရတယ်ပါချင်းလို့ခေါင်းလောင်းလေးတွေမြည်နေခေါင်းလောင်းတောင်ကခေါင်းလောင်းလေးခေါင်းလောင်းလေးရေးဆိုးနေတယ်နဲ့ဘက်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 နဲ့မင်းသားကတယ်လို့လို့ဒီတောင်းရှိခိုင်းဩခေါင်းကြိုက်တာရိုးရိုးမကြိုက်ဘူးပထွေးကိုခေါ်ပြီးကြိုက်တယ်ကူလီနဲ့ဒီမှာအကတော့အစ်စီပဲဟုတ်ပြီအခုဖွင့်ကြတယ်မိုက်ဖက်ရဲတွေးမယ်ချာချာဟောရှံမလာမင်းတို့မင်းတို့ဟောရှံမလာမင်းတို့အဲ့ဒီခုံပြီးပြီးသေအောင်မယ်တော့ဟောပေါင်းနေငါ့ကိုပြန်ကြိုက်ပြန်နေမင်းတို့ခုံပြီးသေးမယ်ဟုတ်ရင်ဟုတ်ပေါ့ကွာမဟုတ်ရင်မင်းငါလက်သန်လေးပြီမင်းတို့At the meat parade.
ကောင်းတယ်ကောင်းတယ်ဘာမှဖြစ်တာမဟုတ်ကိုကောင်းဟင်းသူ့ပထွေးသူပြန်ဆုံးမနေတာကိုကောင်းဟင်းကိုကောင်းဟင်းဟေးဘယ်ဟိုထိသွားဘယ်ထိဘယ်ထိဘယ်ဟိုထိသွားတာလဲဘယ်ထိဘယ်ထိကျွန်တော်ကခမ ्या ကိုဂယုနာနဲ့မေးတာအဲ့ဒီဂယုနာကိုထိတာကွာသေလိုက်သေလိုက်ကိုကောင်းဟင်းဘွားတော့ဆုံးပြီ34သိမ့်မရတော့ရဲရဲခွေအော်ရဲစရာရှင်စရာလေးလေးပါရမယ်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့လားဟုတ်ကဲ့ပျော်ခြင်းလို့ပွဲလာကြည့်တာကိုကမှန်တယ်ခင်ဗျာဟုတ်တယ်ခင်ဗျာအေးဒီရောက်မလို့ပျော်ခြင်းလို့ပွဲလာကြည့်တဲ့အတွက်မိဘပြည်သူများတို့ကိုဟာရရရှင်လေးလေးတွေ့ရမယ်ငယ်ချင်းငယ်ချင်းချင်းဟောင်းနေပြန်တွေ့နေတယ်ဒီမှာဟုတ်ဟုတ်ဟုတ်ကောင်းမလေးလည်းကောင်းလို့ချီးပန်းပါသေးတော့ဆိုပြီးတရားသီးလေးလာကြိုးရတယ်ဟုတ်ဟုတ်ဟုတ်တရားဟုတ်မကြီးကျွန်တော်တောင်းပန်တယ်ဗျာကျွန်တော်တို့ဇက်စင်ဘောကမြောက်ကလေးကိုအဲ့လိုအစာတွေမကျွေးပါနဲ့ဟာညောင်းလေညောင်းမြောင်းမဟုတ်ဘူးကဘလူးကွာမင်းပြောလာညောင်းလေပြောလာနော်လိုက်လာပြီအဲ့လိုပုံစံမလုပ်နဲ့လို့ငါပြောလာဟုတ်ကဲ့ဟာပြောလာလေဒီမိမခင်ဗျာတတနာကလာရင်ကြာပြီတော့ဟုတ်ကဲ့ဟုတ်ကဲ့အမစကားသာလေးလည်းပြောဖို့ကြံသေးတယ်ဗျာဟုတ်ကဲ့ဗျာအငိတ်ခန္ဓာမှာသူ့အစင်လိုက်စင်လိုက်ကလေးတွေပါဖို့လေလိုသေးတယ်ဟုတ်ကဲ့အငိတ်သမဲစင်ပြက်သွားလို့လည်းမရပါဘူးဟုတ်ပါဟုတ်ကဲ့လားခင်ဗျာအေးရောက်မလို့မင်းသမီးကျော်လေးစုစုရည်လို့ထုတ်ပါမင်းထုတ်ဟုတ်တယ်ထုတ်ပါဒီခေါ်ပါအဲခေါ်ပါလေခေါ်ပါလေယုတ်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 ဟောအဲ့လိုခေါ်ဝဲလာပူပါမင်းမင်းလေးကိုခေါ်ထုတ်ပါဗျာလေခေါ်ထုတ်လို့ပေးကြပါစို့ဟုတ်ကဲ့အေးဒါကြောင့်အသားကေစနငါဖင်ချဟာပါပါပါမာလို့မာလို့ဒါမှမာလို့ဒါမျိုးကတော့တောင်းဝင်ယူတယ်အခုဒီကောင်မျက်နှာကြီးကနာမျက်နှာကြီးဟုတ်300ပေးမယ်300ဟဲ့ဟာမင်းတို့ဆရာမင်းတို့ပြောခေါ်နေပြီအသားကေစနငါဟာပါတားလိုက်စမ်းဒီလိုလိုက်စမ်းလုံးနာကိုလေးမယာခင်ဗျာဒီလူလူရှိပါလားပြောပြီးစစ်လေးနံပါတ်ကြည့်မယ်တော့ကြည့်တော့လုံးနာမိကျွဲကြုံလိမ့်ဆိုတော့ဒါလားမသိဘူးလေအသားကေစနခါရင်လားငါးပြင်စကောင်းကြီးအဲ့လိုတော့အဲ့လိုကလည်းမနေကြက်ထားတာဟာဟေးဟုတ်တာပြောလေဟာအသားကေစနအားရင်လားငါပြေစကောင်းကြီးငါပြေစကောင်းကြီးမြင်သူတကာငေးလောက်ပါတဲ့စုရီပြူဝန္ဒာရေရေဝန္ဒာတချီလေးကိုခလေးတယောက်ရပါပြန်လာပါဦးမယ်ဘုရားတချီလေးကိုခလေးတယောက်ကလာပဲတဲ့အမတ်တမန်နဲ့ဖနှတ်တစ်ဖက်ကိုခွေးချီသွားလာတာဟဲ့ပြတ်တွေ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 ့လိုက်ပြတ်တွေ့လိုက်မေဘီလူဝါနဲ့ဟိုမှစုရည်ဒီနဲ့ဦးရနှမ်းကြည့်နိုင်ပြတီဦးနဲ့အိန္ဒိယကျော်စင်ပဲဘာမှမဟုတ်ဘူးအဲ့ဒါခွေးနဲ့ချီနဲ့တွေ့သွားတာပါအရှာလို့ပါအကောလည်းတွဲနေတယ်ပြန်တွဲလိုက်ကျွန်တော်တချင်းလေးနဲ့တင်စားပေးမယ်အနေရှောက်အဖို့ရအဲ့မိုးကချက်တူသွားရေဆောင်ယူတာဖပြန်လာပြီဘုကောင်လည်းအကြောင်းပြောတယ်ငါအကိုဆရာကိုမင်းတို့မယုံမသိမလေးမစားနဲ့တေချာကြည့်အကိုပြန်တွဲစမ်းအကိုပြန်တွဲမင်းနဲ့လုံးလာပြီဒီကောင်လေးပြန်တွဲအကိုပြန်တွဲစမ်းအကိုအကိုပြန်တွဲစမ်းတေချာကြည့်ဘယ်လောက်လှတေချာကြည့်စမ်းဘယ်လောက်လိုက်ဖက်ညီလဲငါတို့နှစ်ယောက်ကိုကြည့်ပြီးကျင်နှုံးပြီးတော့ဟိုသချင်းလေးတော်တရိယာလေးလေသချင်းလေးလွန်ရဲ့ဝေသောຫນွေဦးညာမြာမှာကွင်းပိုင်ကြီးနဲ့မဖဲဝါမဟုတ်လေဥပေလူကပြန်စော်ကားတာအကယ်ဒမီအားကိုစားပြီးတော့ပြန်တွဲစမ်းသချင်းကောင်းကောင်းဆိုပေးမှာအဲအဲမကြည့်အားကိုရတယ်မကြည့်လိုက်ဘလောက်ညီလေဟိုသချင်းတော်ကြီးရှိစက်ဒီမှာစုံရှာလေးပြီလားဘုရားဒီမှာစုံရှာလေးပြီလားစောက်စီယုံနဲ့စပတ်မျက်နာစောက်စီယုံနဲ့စီပိုင်းမျက်နာအော်မင်းမင်းလည်းဟောဘီလူဝတယောက်တည်းစားတတ်တဲ့ပုံစံပါတာမဟုတ်ပါဘူးဟုတ်လားကျန်တဲ့လူတွေလူရှင်တော်တွေလည်းစားတတ်တဲ့တောက်တဲ့ပုံစံတွေပါပါတယ်နော်လူချင်းလိုပြောတာမဟုတ်ပါဘူးကိုသောမက်ကနှိုးစော်လို့ကျမပါစေချမ်းသာပါစေအဲ့ဒါနိုင်လာလို့တော့ရှုံးရင်အဲ့ဒါပြန်တော့ပါတော့အခုမှလေကြီးမှလည်းပြန်တွေ့နေတာ
So take your time in a busy side. Oh, I show like I don't know. Yes, hello, Tama. This is Tama. Tama, hello, Tama. Hold the chin in this woman. Hold the chin in. Mingala, see you do. Kondwa, deep in it. Mingala, see you. See you, you. Tunga, be me. Now, by the book, book on it. Napamiba, a movie, look.哎，那边没有，没地方了。你明天让皮包我们拿过。啊，没，等下在哪边表达嘛？我这样嘛，搞不。没有，没有，没有，没有。等下，别来。那个人请你吃，那你吃，好那个人，等两年来拿，等两年来拿，好那个人不要。鸡，拿拿。对的呀，等下鸡吧，看呀。听那个了，那个叫有心的皮里有伤，没那么焦虑，难得来。有心的皮里有伤，没那焦虑，熬得毛。修了，修了，没有，没有，没有，变着。哦，眉毛我修不了，没拿到过。变着，毛子，变着，修了没拿过表没？哦，眉毛我没修了。哎，哎，你到底表哪个？我没拿得住了。我没拿着了。顶窗哦。哈哈哈！修不了可以。哎，你老没修不了，老表达那个话，我没拿得住了。没拿着。牛臀短。那不没培养的那个。来，看你表来啥？短臀牛。那个，奶奶的手，那个礼拜来，速度，那个礼拜我先买包的米了，那个礼拜怕干娘来，关龙都，买烟呢，买烟呢，等一下老张，呸，没那片，没来，来嘛，没人帮，不讲，后面等一下老板姐，卡里钞票塞你出来，塞出来，后面那呢多堵了，外面那呢，皮路啊。哎，别溜啊，别溜！你三，谢德兰多来三，阿达德兰，来来别了，一路不讲，第六，等那干的是怎样的？哈，他真是棒 ，0067，还有给六打来三，我六给那个，买烟的，买烟的，哇！这是不用我六给六么标的，买烟的。这都标这都没给我标单。你的钱吗？你给吗？不签联系的。哎，这个不得签的，不签联系的。标单。长路一看，苏拉，不路可拉瓦呀，这我的没高低呢，谁他妈那没没有干？你讲过没破的，叫你压瑞撇破啦，帮你撇脑壳嘛你吧，这边啊手的野马啊碰碰嘛。啊，哦，就看呗，咱奶奶的哦，俺跟人比奶奶多少了？没赢那个，五百，没赢。俺你讲，俺你老表的，第四瓶俺没单了，不赢，可冲动来，可冲动来都搞嘛，十瓶稀的啦，没稀了。俺你叫做沙达的也表多了，十瓶俺没稀，跟人嘛稀不嘛。我帮你那个，做干的你的话，没有，没有。好的。你搞我们做干的。要人物，你讲八杠嘛？八杠都，八杠，哈哈，都不要命。那个就是你的，要命的。妈妈，伢呢？你怎么又电脑路伢的？要呢？英语路电脑，不路电脑嘞 ？Father where？ 啊 ，Father where？ 这边呀 ？Father where？ Father 在哪巴嘞？阿飞 ，Where 了？没搞糊啦？都这边呀？阿飞搞着？不。啊，那那什么给我呢？阿六不要啊，五百了，不马路给电脑的。电脑不要了。三哪里个？三哪里个？哪里这边？哎，你们哪？三哪是了？哪？里个个？这里不是了？谁的？哎，都这边没搞我的过，这边没搞。啊，哎，你路，但也没搞了。你搞啊，别搞笑话，别的。啊，哎，你搞，哎，搞不晓得嘞。没晓得。你搞我，没路路。你搞啊，又搞我不？啊，你搞我，人家长安那边了嘛？但是在北边歪了的呀。别路啊，搞，但是在北边了。爬楼坡了。爬楼坡来是了，你搞我，来搞我，我爬不了，得我弄么路嘞？啊，你阿妈看来，但那看你让爬的嘞，我这是说的。但基本上不挂哦，慢慢养呢，慢慢养呢。哎，外面都不要来，别，那，看那，别，爸妈谁没收呢？谁收没都找到西啊，他的嘛，我，哦，找到抽屉他的嘛。啊，我们那年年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 年
မအဖေတတ်မှတ်ပါလေဖေအဖေကိုခွေးတွေနဲ့လဲဝိုင်းပြောနေတာအဖေစိတ်မဆိုးပါနဲ့ရိုင်းနေရိုင်းနေအဖေစိတ်ဆိုးလားစိတ်ဆိုးတာဘောကဘယ်ကခွေးရနေတာမင်းတတ်တတ်မှတ်ပါလေဖေတတ်တတ်မှတ်ပါလေအဆုတ်စိတ်မဆိုးပါနဲ့အဖေတကယ်စိတ်ဆိုးနေလားစိတ်ဆိုးတာဘောစိတ်ဆိုးကျွန်တော်မျက်လုံးလက်သေးနဲ့ထိုးလိုက်သာလက်ကလေးကင်ပြီးတောင်းမှတ်ပါလေဖေဒီကောင်လူရင်ကြီးဘောကလာတာမိသားစုအရင်ချမ်းသာတယ်အဖေစိတ်ဆိုးနေသေးလားเออนี่แหละซูดีนี่ซูดีฉันน่ะแกไล่ซะฉันเอาลิ้นผัดไปต้อมมามาเลยอภิเอ้ยตึกล่ะอะหลูยินจีนอะตางวันอ่ะล่ะโหมาหลูยุบมาใส่ซูนี่ดิล่ะนี่แหละซูชินท้องเนี่ยปีได้ไล่ซะโจพั้นไล่ด่ามาบ่อ๋อเดี๋ยวตัวมันยายเนี่ยไอ้ปู่ซูมาเนี่ยหล่อว่ะพี่มิ้นโนงาโกเสี่ยวมิ้นโนสอกาล่ะตลอดมาเลยพี่มิ้นโนอ่ะไอ้หลูโจพั้นไก่มั้ยสุดแล้วดีหลูยี้อ่ะนัวล่ะเอ้ดีหลูยี้อ่ะนัวอีล่ะမျက်မှန်တက်တဲ့နွားကြီးလားကဲပြောသားသူတို့ပြောတာဟောခဏလေးဥပေဘုံနိုင်လာကြမြည်သူသူတို့ပြောတာအဲ့ဒါမှမင်းပြောတာလည်းနည်းနည်းများနေတယ်ပြန်လာတောင်းမယ်တော့ဟိုနိုင်အောင်လုပ်ကြပါာဥပေလူဝကိုနွားနွားနဲ့မပြောစမ်းပါနဲ့ခိုးဘက်ကိုနက်နက်လေးတိုးစမ်းပါနှချီးကျုံစမ်းမယ်โอ้วะเนี่ยตาเดี๋ยวนัวหลุบอกเนี่ยบาเปิ้ลโหลเลยตะเกออุบิลูกอ๋อนัวหลุบนัวเนี่ยกูไม่နိုင်เนี่ยฮะบาเปิ้ลโหลอเมธาดิซี้จากูมาซูไม่ย้ายน่ะไม่ย้ายน่ะไม่ย้ายน่ะลูกจี้โนัวนัวนัวเนี่ยอุบิฮัจฉีหลุบเลยซะฮัจจูฮ่าดีมาเจนนภาจูยถั่วจาลาบียังပြောเลยไม่ย้ายเนี่ยก็เลยบอกอุ๊ยจังอันนี้ကိုကျွန်တော်ကတော့ပါမယ်ကိုယ်လူကြီးကတော့ကျွန်တော်ကတော့ပါမယ်ကိုယ်အခုကြိုက်တတ်တဲ့အရာနဲ့ကျွန်တော်ကတော့ပါမယ်ဘာလဲကတော့ပါမျက်ထုံးတစ်ထုံးနဲ့ကတော့ပါဟာပိုဆိုးသွားပြီပိုဆိုးသွားပြီအခဲလမီဖေလူဝါကွာပဇာလေးဟာရှာလေးထုံးတွေ့လာကိုကောင်းဟိဒီနွားကခါနခွာနာရှာနာကင်းကဲလာပါလာပါဥပေကိုသူတို့ဝိုင်းပြောနေဥပေသူတို့နဲ့မနေကျွန်တော်နဲ့လိုက်ခဲ့ဗျာဘဲဟုတ်လဲဟောကောက်ကိုလေးတိုက်ရအောင်မင်းဟာကျွန်တော်နဲ့လာတဲ့မှာလဲထွန်ရအောင်လို့ကာဒီကရှင်ဒီကလိုက်ရအောင်ကွာမင်းရလေဟေးရှင်ဒီလည်းမတိုက်နွားလည်းမတိုက်မင်းတို့နှမတို့ငါစည်းတယ်အောင်ဟာအဲ့ဒီလိုစိတ်ဆိုးသွားတာလေးကိုကဟိုမင်းသားနဲ့တူတာအောင်တင်မောင်ကဲကဲကဲဒီမင်းသားလည်းရောရအောင်ပြောပါဦးသူအဲ့ရသူကကြားဦးတဲ့မင်းသားနဲ့တင်သားမရအောင်ပါဘယ်တကယ်မင်းသားနဲ့တူတာကြည်လေးကဲသမီးကိုကြီးโอเคမိတ်ဆက်ပါဦးမင်္ဂလာပါကိုကြီးမင်္ဂလာပါမကြီးကိုရဲထိုင်မကြီးပြောရတယ်မောင်ကြီးပြောတော့မပြေးနေတာပဲမကြီးဘာလို့ပြေးတာဘာလို့ပြေးတာတော့ဘာလို့ပြေးကုန်မဆက်ကူပြဲကုန်တာလေအရေးပြောပြီးတော့မင်္ဂလာမိုက်မင်္ဂလာပါခင်ဗျဟုတ်ကဲ့ပါကျော်လာမနေပါလေဟိုခရင်းရောနိုးလို့ကိုမရဘူးကြာညာဦးတဲ့အိတ်နေတာကိုပြောဆိုရင်ငွေရောင်နေဆက်လေးတွေဖြန်းနေပန်းလို့အိုးအိုးအိုးရွှေရောင်ဝင်းနေတာနဲ့လန်တယ်လန်တယ်အိုးအိုးအိုးပြောကောင်းလေးမျိုးကကိုမရင်ရင်လို့ရှင်းလို့ရှင်းလို့မြတ်ကပင်ကသူဆိုမြတ်ကပင်ကသူပြောလို့လူနာမခုမဟုတ်ရပါဘူးဗျာကြည်ချင်းလို့ဖင်ချွတ်ပြပါဗျာဟဲ့ညီဘာလို့တာလဲဘာလို့တာလဲခမရအကြည့်တယ်မနဲ့အဖော်ထဲမှာခမရအကြည့်ဆုံးအဲ့ဒီလောက်စိတ်အားချတာနေလေဆင်တော့မှာသွားခမရဘာလို့တာမင်းကဖင်ချွတ်ပြတာမဆိုကျွန်တော်ကထုတ်လိုက်တယ်လေမဟုတ်ရပါဘူးဗျာကြည်ချင်းလို့ဖင်ချွတ်ပြပါဗျာအဲ့ဒါဆိုခါလေးနေရာယူတာလေးဝိုင်းပြီးတော့မင်းဘုံဘုံကမပေးနိုင်လို့ယုံပေါက်ကချောင်းကြည့်ပြလို့ခေါ်ရနောက်နောက်300ပေးသေးတယ်နောက်တစ်ယောက်ထွက်လာပြီမှာဘယ်နာမှာချက်ဘယ်လိုမဟုတ်ရပါဘူးဗျာကြည်ချင်းလို့ဖင်ချွတ်ပြပါဗျာအေးဒါကကြည်ချင်းလို့ပေါ့ဗျာထိုးလာလားထိုးခြင်းလို့ငါတက်ခွာတာပါအဲ့ဒီတော့စိတ်အားထက်တဲ့နေနဲ့ဟိုဟိုတယ်ကိုလိုက်သွားနှစ်ယောက်စားနှစ်ယောက်စားပါစားပါတုံးယုံခင်ဗျာအခုလည်းပြန်ဆိုလားခြေခြင်းလို့ဖင်ချွတ်ပြပါဗျာငါတရားဆောင်နေလဲမလားအဲအဲ့ဒီလိုတရားဆောင်နေလဲမလားလို့ပြောတဲ့ပုံစံလေးကဟိုမင်းသားနဲ့တူတာကျောင်းမမအောင်ခင်ညော့ခင်ဗျာအဲမင်းလာရှိလိုက်တာလည်းနော်ပြမရိုင်းလိုက်တာမင်းသမီးကိုခေါ်ပါလေပါလေတော်တော်မရိုင်းနဲ့ကောဒါငါသမီးကွာငါယူမလို့ငါသမီးငါယူလို့ရမလားကိုကြီးလိမ့်မကြီးဟမ်ဟဲ့အဲကိုကြီးလိမ့်မကိုအဲ့လိုမခေါ်ရဘူးဘယ်လိုခေါ်မထမသိမချက်ဒီလိုခေါ်ရတယ်ခေါ်တဲ့ချင်းလေးနဲ့ကောအဲ့ချင်း
ပြန်တော့ပြန်တော့နော်ဆက်ရောက်ခွင့်အောင်မှာတော့ထားရတယ်တိလားကိုကြီးလိမ္မာကြီးကြောင်ရင်းနဲ့မှာငါကျွန်တော်ကောင်တကောင်မင်းစတကောင်မောက်တော့ထားမောက်မောက်မောက်ဆက်ပြန်မောက်မလားမောက်မလို့ပြန်လို့မလို့လားပြန်မယ်ဆိုလဲကြံလဲလူတွေပါခေါ်သွားလေဟဲ့ကိုကြီးလိမ္မာကြီးတို့ဘယ်လိုလဲဆွေရည်လေးဆွေရည်လားဟုတ်အဲဘာဖြစ်တာဖိနှက်ချောက်ဝင်သွားလို့လားဘုခွေးကိုရှိတော့ကြောက်သွားတာရောဆွေရည်လေးရှင်းပြန်ချော
啊，没么老老太。你咋别在缸里站着出？怎么的？啊，怎么又？我表演的屁股。没人去送人。兄弟，那边怎么的要去送你哦？那呀。啊，没么老表来看呀。别老那么皮啊！哎，怎么表了表了？表完那个人。表了我不。那表表的。明了吧，哥爷？怎么也再迷呢？怎么也再迷呢？光飞了嘞！哎，喂，表弟，你要一百遍？哥爷，二十遍。弟呀，快点买，送买的该表了吧？好，改变。一百八十多，他没信，还信呢？好，改变。嗯，这该我阿飞为了，这该你手里来吃，对了没啦？好，改变。这该你家谁在哪里吧？今朝都被路啊，好的，好的，表。谁在哪里？别来都给你别办。东家那边呢？要让你哥忙着忙的哟。好，改变。旁边都是大笔。好，改变。那我今朝都替你哥忙着忙的，今朝都苦了，辛苦了呗。好，改变。把辛苦了喽。把辛苦嘛喽，让米大叔的阿龙屁股家呗。米大叔的阿龙屁股家呗，今朝辛苦来着。阿龙辛苦了。背的。今朝零二欧了，外边哟。今朝鸡的龙球，球不了。今朝鸡的龙球不了，地皮子的哟。今朝路把白路啊，快嘛搬来的。哦，今朝路边伢子嘛的哟，公路。哎，今朝鸡的嘛，嘟嘟，哎来呀！哈，不让伢一个拿来么嘞？啊，俺们全部那路西嘛边。哎，路路。哎，一呀，路啊包的，路啊包的了。哎，今朝伢一那的看嘞，包的包的哈，一包面，一包。一包面没加不完嘞。哎，你留呀！哎，现在你来表达了，应该办不了。Hello， 没得得，你哪里的皮了嘛？哎，哎，你老弟们来快比了，太你大哥个，去忙得。怎么样？可以。这个吧，这个新的皮子，这个吃不好的。怎么样？喏，这个没得米吃，你出来打，手里的米还压多少？把米打，你妈新的米妈皮都碎在那，在那的压太淡了，他在那里，留在那我吃了，输也丢，输钱了，那边输的呀。哦，苏家的都是要的，这种苏里的油啊的，妈妈不里头我把苏妈来变嘛白油，哎呀，怎么搞？你别他妈说的，他苦油耶，他苦变白呀，你咋这边都变？哎，这不里头我苏装回来，苏装回来吧，老力气，阿勇彪他，哎呦，阿勇彪，打阿勇彪嘛，没打，打没把我打，那时候把打的累打了啦，老力气，阿勇彪他，哎呦，阿勇彪，也是阿勇彪，哈，哎呦，哎，也是阿把他妈碰脚脚打光，阿鲁听吧。你是干嘛要记表呢？把刀钱拿出来表。来，我来起。来，苏梅。啊，新平呀。新平呀。啊，下平。啊。没闹呢，没得问题，怎么吵呢？怎么吵？来，我来起的。啊，新平呀。新平呀。大米哈。大米哈。啊，鸡吧。哎呀，把这鸡呢？哪里表呢？谁的包大鸡面包的？还哪代表？大酱。大酱。土酱。土酱。大干辣。大干辣。味大。我家，把电杆当撇的。那电杆当撇的，你们大爷。变变变，老皮都把它拿了，皮皮爷，老子下鸡了。怎么样？怎么样？不得过漂白金龙阿吉路。不得过漂白金龙阿吉路。谁摸的垃圾皮包的？谁摸的垃圾皮包？不得过苏差的阿吉里的哦。不得过苏差的阿吉里的哦。怎么样？洗包的？怎么样？洗包的？大将。大将。苏差的阿古里马里。苏差的阿古里马里。阿得这样做你阿巴的。阿得这样做你阿巴的。皮包嘛啦。王大姐，哎呀，我们苏差的都是这样。哦，伊拉叫做本来就落片的嘛，那嘛，那片片叫咩？哦，苏家的阿古里，苏家的阿古里，阿德的亚叫尼亚巴的，阿德的亚叫尼亚巴的，苏木家的阿古里马里嘞，苏木家的阿古里马里嘞，阿德的亚叫尼亚巴的，阿德的亚叫尼亚巴的，苏木家的阿古里马里有标吧没？那片阿德的亚别比了，偏偏多了，阿妈大，那就是别的个没，这个天牛没，别的面这个叫那个古里苏木里面还差了，我那我打吧嘞，那个长的那个羊毛，哎，苏木那不得比了，没老嘛呢。
ကျွန်တော်တို့စုငွေတွေအများကြီးရတယ်အကယ်ဒမီဘေလူကကိုယ်တိုင်ဥဆောင်ပြီးတော့ private လုပ်ငန်းတွေလုပ်တယ်ဟုတ်တယ်တနည်းမှာတစ်မျိုးလှူဒန်းကြပါတယ်ဒီနှစ်မှာဆိုရင်တော့အကယ်ဒမီဥဘေလူကကနေပြီးတော့တိုင်ပင်ထားတာကကျွန်တော်တို့ရေရှားပါတဲ့နေရာဒေသမှာရေတွင်းတူးဖော်ပြီးတော့လှူဒန်းမှာဖြောင်းလိုက်တဲ့အလှလေးအခုကျွန်တော်တို့ရရှိလာတဲ့စုငွေတွေအားလုံးနဲ့ရေတွင်းတူးဖော်ပေးဖို့နေရာလဲရှာတွေ့ထားပါပြီဟုတ်ကဲ့ခင်ဗျအေယာဝတီမြစ်လေကောင်ပါဗျာမတမအစိုးရရေရှိတာတကယ်ပရိုက်တာတွေတကယ်လုံးမှာအမ်ကျွန်တော်တို့ပြီးခဲ့တဲ့ကကျွန်တော်တို့ရတဲ့လူပညာကျင်းလေးစုပြီးတော့ကျွန်တော်တို့ဟိုဗာလေပတိန်ဘက်မှာပတိန်ဘက်မှာတိန်ချောင်းလေးတစ်စောင်သွားဆောက်ခဲ့တာတို့ရဒါပေမဲ့အခုပဲဖုံးဆက်တယ်ဘာဖြစ်လို့ပြိုသွားပြီတဲ့ဟဲ့မင်းကဘာနဲ့ဆောက်လို့လဲအိမ်ချောင်းခုံချလို့ဩအဲအဲ့ဒီလိုလေးပြုံးနေတာကအောင်သိမ့်ပါဦးကိုကောင်းရင်မဟင်းကိုကောင်းရင်ကိုကောင်းရင်လေဘာဖြစ်လာလဲ။ဘာဖြစ်တာလဲ။တို့အိမ်ဖိနာနှစ်သုံးရအဲ့လိုပဲခွာရက်တာပဲ။ရခေါ်တာမောင်ကိုကောင်းကြီးလို့။အဘလုံးတာလဲ။ဘလုံးတာလဲ။တို့အိမ်နာချက်ဖအဲ့တိုင်းပဲရစ်တာကွာဟိကွာ။ချက်ဖပြစ်လိုက်ပါ။ဘေးမင်းသမီးကရုပ်ရှုဟဲ့။ကာဦးအဲ့လိုမင်းတို့မိုင်းတော့ခဏဆုပ်ပါဟာအော်ရဒီမဆိုင်တဲ့လူအဲ့ဟာပြပြပြီးလားဟိုကလေငါကော်မလေးလက်ကိုအချာကြီးကင်ရင်တူကငါ့ကိုခေါ်တော့လေငါကင်ပါမင်းငါ့ကိုတချင်းလေးနဲ့ performance လုပ်တယ်လို့ကလှုပ်ပါဩအခုကော်မလေးလက်ကိုအချာကြီးကင်ရင်လို့ကျွန်တော်တချင်းလေးဆိုပြရမယ်အခုအချာကြီးကင်လို့ရောဩကျွန်တော်အချာကြီးတချင်းကြာနိုင်တဲ့တချင်းကြာပြီကြာပြီတသိမ့်သိမ့်သူအေးမင်းငါယုံကြည်တယ်နော်ယုံကြည်တယ်တသိမ့်သိမ့်သူအဲ့တချင်းအေးလေးအေးလေးမြန်မာသားတွေကြာလိုက်ကြအေးအေးအစင်မြေဆိုတော့ကင်လာเอ้ยดิชิคุณน่ะไปแต่ไม่ติดมาสรุปจะขอจิได้กูก็เองลูกแล้วคลิกกันน่ะเสียยตะไถ่ๆดูစာတစိမ့်စိမ့်ကြီးကတူတူတူဟောဘူးလေဟမ်မစ္စတာမှားနေလေအစားစားအသာအာစာသားအမှန်ကဒီလိုရှာပြီးဆရာကြီးအာပါဖုံးမနော်ရှာပြီးကိုဥစာတစိမ့်စိမ့်ကြီးကမှားနေပြီကောင်းမလေးဒီချိန်အေးတယ်ရေခမ်းတော့တော့မဆုပ်သေးနဲ့ဟလာစာသားမှားနေမှားနေအဲ့ဒါစာသားမှားအော်ရှာပြီးရှာပြီးဆရာရှာပြီးရှာပြီးตู้ဥစ္စာလည်းမဟုတ်ဘူးကိုယ်ဥစ္စာလည်းမဟုတ်ဘူးဆိုတော့ဩရပြီနှစ်ယောက်ဥစ္စာတစိမ့်စိမ့်ကြီးကအော်ရောပါကူပြောဟာညိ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 ဘာဖြစ်လို့ဘာဖြစ်လို့မနာပါကျွန်တော်တို့တာချီလေးမှာဆိုင်ရည်စပါးပေါင်းများပြီဟဲ့ဘာကြောင့်လဲကောင်းဟိန်မျက်နှာကိုဖင်ကပုတ်ဖမ်းသွားပြီလာငါပုတ်ဖမ်းတာပဲကြာဘူးပါလေကောင်းမလေးအဲ့ကောင်လေးအရန်တန်လာမယ်ဘာဖြစ်လို့ငါနှာခေါက်ပလာရံနဲ့ညက်သွားတာရောဩကိုကောင်းဟိကျွန်တော်ပြောသမှာလာသမှာအဲ့လိုမျိုးဆိုတာကတော့အကုန်မကောင်းဘူးဒီလိုမကောင်းတဲ့အညစ်ချေးတွေကိုပြန်ချစ်ချချစ်ချအမလေးဒါမျိုးဆိုတာမကောင်းဘူးဒါမျိုးကဘယ်မှာပြည့်ရတယ်လဲဆိုတော့မိမအိမ်သာကျွင်းပြတ်ထဲကိုပြည့်ရတယ်ဘူးညိုမင်းကိုစော်ရပြီးစော်လိုက်ဟဲ့ပြေဒါရေးကြီးတယ်ဒီပစ္စည်းကဘာဖြစ်လို့ဒီပစ္စည်းကရေးကြီးတယ်ဘာဖြစ်လို့ဒီကောင်းလားအေးကောင်းကြီးလေးတကောကောင်းကြီးကောင်းတယ်ကောင်းတယ်အဲ့ဒါဘာလို့တာဟုတ်လားဟုတ်ပါတော့ဖျားနေတာဆိုရင်ပြည်တဲ့နန္ဒမေဟာဘုလိမ်ကကျိုးတယ်မေအာကျိုးတယ်ရသမီးဖြောရေးအဲ့ဒါလေလောကြော်ပြီးမှဖြောရင်ဖြစ်မလားလောကြော်နေတာဖြောရင်ပဲရပါဘော။အေး။ဟာလ
จ้าเราพี่เอ๋ยมึงลาวะกูยิงโอ้เดี๋ยวส่งได้กันอะไรของวะไม่ส่งได้หรอกเอามาจ้าครับส่งไล่ป่ะรอกูก็ยิงลูกอ๋อนี่มานี่ส่งไล่ส่งไล่พี่ส่งมาพี่นะส่งมาพี่เดี๋ยวดูส่งเดี๋ยวจะได้เนี่ยขอเดี๋ยวจะขอกูพี่เอ๊ะไม่กลิ้งขอดอูเปลี่ยนมาทุบเนี่ยจี้นี่แหละปုံสันนี่กว่าอ๋อกูไปรู้ขอรู้ใส่ซูล่ะล่ะอะห่ากว่าอองเต็งติยอมมาเนาะยอมมาบาไม่ได้แล้วไม่ได้บาไม่ได้แล้วอะโลใส่ซูมาซูบาไม่ได้นะไม่ติดมุโลပြောနေတာกว่าခင်မောင်เต็งก็บ่แล้วกว่ากูอีเว้ยตะมูมูนี่ดาเว้ยซูชิเอ๊ะมูเลยมูเลยมูเลยนะสุရှင်ยะดีบ่นี่นักขุบ้องนูสุยะดีบ่ต้วยเปียวတော့เน่มวยไก่มาสุยะดีบ่ตีတော့แม่แม่กว่าโหตีเมต้วยล่ะหุต้วยเลยนี่ไอ้ตีเมมาชิ่นแหน่เมี่ยวกะเลชิ่นน่ะบ่ต้วยล่ะหุชิ่นแหน่เมี่ยวกะเลบ่รู้ปูชิ่นชิ่นโหฉิดตาบ่เออแม่เย็นละกูต้อไปတော့ไอ้นี่โหลลงเลยล่ะว่าขิมหมองเต็งมินะละมาเบมินะอัจฉิสงเลยมินาเนมาลีตุนีตุอสงขันไหนล่ะอสงไม่ขันไหนเบลุอ่ะอสงขันไหนเนเอาเปียวตัวเบลุบ่าอสงไม่ขันไหนมึงอสงขันไหนเนซะอะล่ะกูออกเคมี่ออกเคมี่ล่ะแม่มีสุรีเปียวมาล่ะเปียวมาเลยกูเฮ้ไอ้อาจารย์โอ้สุรีเนี่ยกูเนี่ยตะชิ้นติไปแล้วสุราเนาะมุกุสวายอำมาวนาอูมูรุฉิงฉิงปูวาสุวนาโมตัยโกมีเรจุนิยะตุภูเอเรไฉทีโยพะยาสาชินไฉทีโยพะยาอิยะมัตตะโกโรอิปิยตะโกตัตตะมะทุกขะเปนะอเมอะหะไฉเนโกออมิสันကိုကြီးရေဆောင်ရေအော်ဟုတ်တယ်မပြောစရာကောင်းပါလေရှင်ကြော်ပါလေကွာဒီမှာဆိုရင်ဒီနေ့ညနောက်ဆုံးညနှုတ်ဆက်ရတဲ့ညလည်းရင်ထဲမှာတော့တကယ်မကောင်းပါဘူးရှင်ရင်ထဲမှာမကောင်းပါဘူးစွန့်ဝင်ရမနေ့ပြန်ခွင့်ရတော့မယ်ဆိုတော့စိတ်ထဲမှာတကယ်မကောင်းပါဘူးဟုတ်ကဲ့ပန်းဝင်နေလို့မို့လားမဟုတ်ပါဘူးတကယ်ပြောနေရပါဟုတ်ပါမှာဟုတ်ပါတယ်ကျွန်တော်မသိလို့ပြောပါမယ်ဖေးကူးလိုက်မှာဒီတာချီလိုက်မှာခလေးတွေအရန်များတယ်ချီရတဲ့ပုံစံကချီနေများအရန်ကြိုက်တယ်လားဟုတ်လားချင်းတော်တော်ကြိုက်တလားဟောကလေးလုံးကမသူတို့ကချင်းကြိုက်တယ်ဆိုတော့တို့အဲ့ရဝင်လင်းမင်းညောက်အိတ်တော့မချင်းညောက်ကြိုက်တော့ဘတ်ချင်းနေ6ရင်းနဲ့အိတ်မပြောတော့ဟွန်းအဲ့မှာကလေးတွေများလားမဟုတ်ဘူးမဟုတ်ဘူးအကိုပြပြမယ်ပြောအိုးဟိုငါဘလူးကပကံမှာဘလူးကသွားရိုက်တုန်းကအဲ့မင်းနဲ့ဆိုတဲ့ရွာမှာသွားရိုက်တယ်မင်းနဲ့ဆိုတဲ့ရွာမှာရိုက်တော့မင်းနဲ့ဆိုတဲ့ရွာမှာကားရိုက်လို့မြောက်ကလေးတွေအရမ်းများလားအဲ့ဒါနဲ့လူကြီးကိုခေါ်ဦးလေးလို့ဦးလေးလို့ရဆိုင်လို့ရက်ကွက်ကားလို့အရမ်းကလေးများလာပဲလို့ตัวอัญญาลีลีเนี่ยเปลี่ยนပြောတာโกပြောလို့ကိုဘီတဲ့ကိုဘီတို့ရန်ကုန်မြို့ဆိုတာသရီးစားကပေါ်တယ်တဲ့ပါဇက်ရှိွယ်စားလို့ရတယ်ဒီမှာကပါဇက်ရှိတယ်သရီးစားကရှားတယ်အဲ့တော့ရှိတာလေးစားရင်စားရင်လည်းကလေးတွေများသွားတာပါပါလေမစားကိုဘီပါလို့စားရအဲပိုက်စားလေးလာနိုင်နေတော့ကအောင်ခင်မြင့်စီစူပါမင်းသမီးကြောင့်ပေးပေးနော်ကိုရစီမူစီမူဟိတ်နေပါလားပါလို့လာဘာဘာငါတို့လူရှင်တော်ကြတော့ဗလိုင်းကြီးဖြစ်နေလားမဆာကောင်းဘူးလားဖေလူဝါကွာအကယ်ဒမီဖေလူဝါအဲ့ဒါမင်းသားအောင်တင်မှမဟုတ်ဘူးသိလားအလားအောင်ခင်မြင့်အခုဟေးဟေးတမီးဟေးကြည်ကကြတော့ဘေးတဲ့ကြီးတစ်ချင်းလေးတော့နေပြောပြတဲ့ဆက်ချင်ပါဟုတ်ကဲ့ဗျာစွရည်နေနှလုံးသားလို့မရပါဘူးရှင်ဟုတ်ကဲ့ဗျာနားစင်ပါဦးစွရည်ရဲ့နှလုံးသားစွရည်ရဲ့နှလုံးသားကဆိုအတန်းနဲ့ဝင်ကုန်မယ်စကားတကားပြမမလားရှောင်ရှာမမေရနိုင်ရစူရဒီနှလုံးသာပေးရင်လင်းချတာစစ်တီးလူယုံသာသာဘစနာမြမိမတော်မွေရရှင်မလားစစ်တီးလူယုံသာသာဘစနာမြမိမတော်မွေရရှင်မလားဟေးဟေးမောင်လူလည်းရောရာ
ီကျော်လေးကလည်းကဘေးမှာသရောင်းသားတွေလည်းလိုက်ပြီးလိုက်ကဟေးဟေးအဲ့ဒီလာလိုက်လားလို့ပြုံးချူလေစလာရဲစလာရဲစလာရင်လည်းမိမိခင်အမွေးတို့ချော်စမယ်ဟဲ့တကယ်ပိတကတကယ်စလာရဲအကြောင်းကျွန်တော်တင်ပြတာပါပိတကတောင်းဆိုတာပါဥပေလူကတချင်းတစ်ပုတ်တော့ပြောပြပေးပါတဲ့ဆိုရမယ်တချင်းကတော့တားရှင်ပြုအလူပွဲဆိုတဲ့တေးအလှလေးကိုကျွန်တော်တို့ရဲ့အကယ်ဒမီဘေလူဝါကြီးပြောပြပေးပါရန်စာလေးနဲ့ကျွန်တော်တို့တောင်းဆိုတာပါတယ်ကျွန်တော်အတန်လေးဝန်းနာသွားပါပြီအတန်မတွေ့ဘူးအော်အဲ့တောင်းဆိုတဲ့လူကပြောပါတယ်စုငွေတသိန်းနဲ့ပါတဲ့အဟအတန်ထွက်လာသလိုပဲကွာအဟအဲ့တော့ဒါတာရှင်ကြည့်ပဲမမရဘူးအိစားပါမရဘူးတသိန်းကယူခဲပြီလက်ခံပြီလက်ခံတာလက်ခံတာပဲငါမှမရတာကြီးဟာအဲ့မကျကျွန်တော် item ပြမယ် item လေးနဲ့လို့အော်မင်း item ပြတော့ item ပြတော့ဥပ္ပေကနိုင်စုလို့လည်းပြောမှာကျွန်တော်တသိန်းလေးအဲ့ကျွန်တော်5000ပေးရမယ်ဟုတ်ပြီပေါ့8000ပြီပေါ့ကွာလို့ဟဲ့အခုတားရှင်ပေးတဲ့ဥပေရဲ့တားရှင်ပြုလူကွယ်နားတော်တာဆင်ပေးပါခင်ဗျာအိုက်တယ်ကြည့်နော်အေးအေးငါ့ပတ်ဖောင်းမပြန်တော့မင်းမေလင်ပန်းရွက်လို့ရဲ့မင်းလင်ပန်းရွက်တာမင်းမေတင်ငန်းတင်ငန်းမင်းလင်ပန်းရွက်တော့ငါအော်တင်ငန်းသွားယူမမီဘူးလေဒါတင်ငန်းလို့သဘောထားလိုက်လေဒါတင်ငန်းရွက်တာလေအော်အေးမင်းမေတင်ငန်းရွက်လို့အေးတက်ဆုအေးမင်းမေတင်ငန်းရွက်မင်းမေတင်ငန်းရွက်လို့ရဲ့ဖေဖေပိုက်ကြီးတယ်ဘာကြီးငါငါမသိဘူးလေမင်းကလည်းလောက်ပြတော့ငါဘာကြီးတယ်လေမေမေတပိတ်တွေမင်းတပိတ်နေမှာမဟုတ်လေဘာကြီးတယ်ဟောတပိတ်သွားယူပြီအဲ့တချင်းကစောရမဟုတ်တော့ဒီမှာလေအိုက်တင်းနဲ့တာတူတပိတ်တွေမင်းမသိငါရနေဖေဖေတပိတ်တွေပြတ်စိုးပြတ်စိုးပြတ်စိုးကြည့်လားမေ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 တင်ငန်းရွက်လို့ရဲ့ဖေဖေတပိတ်လွယ်မလေးငယ်လက်ဝဆောင်ထက်တော့မင်းမင်းဘာလို့မလေးငယ်လက်ဝဆောင်တိုက်ပြင်းမလားဒီပါအိုက်တင်းနဲ့မလေးငယ်ဂီတာရှိတ်လေးအလှဆုံးလေမင်းအလှဆုံးတော့လက်ဝဆောင်ကျွတ်ပုတ်နေတယ်လို့ပြနေတာဟောမလေးငယ်အလှဆုံးမလေးငယ်အလှဆုံးအေးဟဲ့ဆုံးဆုံးမင်းတင်ငန်းရွက်လို့ရဲ့ဖေဖေတပိတ်လွယ်မလေးငယ်မလေးငယ်အလားဆုံးမင်းစီကြိုက်လို့ပြုံးမင်းမင်းစီကြိုက်တော့ငါဘာလုပ်ရမှာလို့ကိုးနောင်မှမရှိတာဒီမှာပေးစီပြုံးလို့မလုပ်နဲ့လေကိုးနောင်ကြိုက်လို့ပြုံးဟာလေအဲ့မင်းကိုးနောင်မကြိုက်ဘူးဒါလေးတော့ရှင်ပြုတ်ပဲဆိုတော့ကိုးနောင်တော့တတိယပါဘောမင်းပါဇက်ကြီးရကန်ကဲဘယ်လိုလုပ်လို့ကိုးနောင်ရှင်ပြုတ်ဆိုကိုးနောင်ကြိုက်တော့ပေါအောင်ဗျာဒါထက်ဆိုကိုးနောင်မသွားယူလို့ရမလားမင်းပတ်ဖို့မရတမျိုးကြီးကွာပါမင်းပဲကိုးနောင်ပိုင်လို့ပြုံးအဲကိုးနောင်ကြိုက်လို့ပြုံးငါကိုးနောင်ကြိုက်လို့ပြုံးโอเคမင်းတင်ငန်းရွက်လို့ရေမေမေဖေတပိတ်လွယ်မလေးငယ်အလားဆုံးကိုနှောင်ကြိုင်လို့ပြုံးမမကြီးကရွှတ်နေတယ်မင်းဘာလုပ်တာရောအဲ့ဒါကြီးပန်းနေတာပန်းနေတယ်အမေပန်းနေမှမလွယ်တာကြောပါရဲ့ရွှတ်နေတာလေပန်းတော့မသွားလို့ပဲဒါလေးပန်းနေပွင့်တယ်ဟောပန်းတော့ဒီနေ့အုံတော့ကတွေးလေအုံတော့ကတွေးလေဘလို့ကြီးငုံလုံးသိဖို့ကောမမကြီးကပန်းတော့ကိုင်းအော်နော်ဟုတ်ကဲ့ဟိုဒီကမရွာလားမမကြီးကပန်းတော့ကိုင်းအခုပြန်လုပ်မယ်မင်းမေတင်ငန်းရလို့ရဲ့ဖေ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 တပိတ်လွယ်မလေးငယ်အလားဆုံး
kun nong kai lu pyo mama yi ga pan nong kai o si thu lu ni lo ne pe ba lu da lo ba le o si wai ga myai la de le le o si thu ga de lu wai cha u wa de mi ya de lu yi so lo yi ma la ma si ba u kwa ဒီမှာမိုက်နေလေတေချာတူကဒီလိုပြုတ်ပြရတာဟောဒီတော်လေးမကြောက်ဘူးလို့ဟိုရင်တူလို့ပါပြတော့တို့ရောပိုင်းလို့ဒီဘောအိုးဒီဝိုင်းကမြန်လာပြီပြတ်ဆုံးအေးအိုးဒီဝိုင်းကပြတ်ဆုံးဟောဘယ်လိုမှအကသိလည်းမလို့ကျင်းနေမဟုတ်ကွာအဖေကယူထားပြီးပြီမင်းမေတင်ငယ်ရွက်လို့ရဲ့ဖေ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 တပိတ်လွဲဘောမလေးငယ်အလားဆုံးကိုနောင်ကန်လို့ပြုံးမမအိကပတော့ကိုင်းအိုစီဝိုင်းကမြိုင်လာတယ်မြင်းကြီးပေါ်မှာဆောက်ကမြင်ညောထတော့မင်းကမြင်းကြီးတယ်မသူဆောက်ကမြင်ညောထတယ်လို့မြင်းကြီးပေါ်မှာမောင်ရေလောက်တယ်အဲ့ဒီတသိပြန်ပင်းလိုက်တော့ကွာမပေးဘူးငါးလောက်ကြီးယူပါဦးမင်းသခင်အပေးရှိသွားတယ်လို့မြင်းကြီးပေါ်မှာမောင်ရေလောက်ပြတ်စို့မင်းနေတင်ငယ်ရွလို့ရဲ့ဖေဖေတပိတ်လွယ်ဘာလေးငယ်အလားဆုံးကိုနောင်ခိုင်လို့ပြုမမကြီးကလှနေတယ်ဘူစီဝိုင်းကမြိုင်လာတယ်မြင်းကြီးပေါ်မှာမောင်ရင်လောင်းကောင်းငင်ကိုလက်ကျိုးအထိုးနေပါလိမမိတ်မသိဘူးလေမင်းပြောမှသိဘာလို့တာကိုကောင်းနေလဲကျွေးကြီးလေးကိုတောင်းလေကျွေးကြီးပေါ်ကောင်းကြီးထိုးပဲนี่ไอ้ตะเฉยตะโบลงโซยไงอัตตะทอดไปไอ้ตะไดงามอยู่หนูนะซะเปียนมั้ยนี่แล้วตาฉีเล็กโกไล่มาหรอกตะเอ้มาไม่เบ้อหรอมัมมาอีก็ละนี่แหละครับมีไอ้อยู่ไอ้ดีเล็กกว่าเอาครับอ้าไม่ละนะกว่าบ่าเอ๊ะบ่าผิดเด้ออ๋อมาเลยโอ้ซุบยามแม่อ๋อซุบมาบ่าตะฉีจานีเฮ้ยจาลูกเว้ยจ้าบุเดจานี่ไม่จ้าบุอภูริยะพญาเนี่ยไหนโลอณียอมแม่ชินน่ะโอ๋งาโอ๋มามะมาပြောนี่เบ้มะมาโหนักขันมวยน่ะมะมาอ๋อนักขันมวยเบ้เนี่ยเบ้อ่ะดอยี้มะอ๋อมูอ่ะไอ้นักขันมวยเนี่ยมะมาสอตูซ้อมๆทายนี่ก็ไม่เนียนอ่ะพี่อ่ะโหแม่ออกซะลุ่นนี่ดาลุ่นๆญองๆทายมะแล้วจนเราตะชินนี่ตะบုတ်ตองทาเลยบาตะชินตองหมองยูชูเดโอเนเนี่ยจาบิตะชินสุบิบาเดหุดะมุลามะเยหุดะมางามองเยอ๋อเอ็งอ๋อโอเคโอเคสุบิบาไม่ติเดียวแค่โหลเว้ยเนาะนี่งาพาได้จ้าอ๋อจนเอาซุบไปมาครับเนี่ยไม่ต้องมาจนจ๋าอัญญ์งานเนี่ยมาโหตะชิ้นสรแล้วมันก้าวมาหมดโดยมีแม่มาต้องสรแล้วจนมาๆๆขอละปุเนาะซุบไปมั้ยเนาะลาแม่นี่มาสรไม่เอาล่ะมาๆๆอคุสรมามั้ยลาแม่นี่จ๋าลงจนลาแม่นี่ตะชิ้นอ่ะจ๋าจนเพลล่ะทีนี้เลิกไปละกูอ่ะฉิ่งแน่ไม่ย่ะတော့ตะบักขาญัดนี่4นายมาซุบไปไล่ป่ะล่ะไม่ซุบเอ๊ะไอ้หลูลาเปล่าว่ะเอาแม่พี่เอาแม่พี่ติดท้องติดท้องเดี๋ยวนะจนเจตุมายิตมาเลยอัญญ์งานซีซั่นงานมาตะชิ้นสุโบซีซั่นไม่ใช่ป่าวโดยมีแม่จนတောင်းဆိုရတဲ့ကြာပြူတချင်းလေးတော့ဆုပ်ပေးပါမယ်။အော်ခလေးလေးမင်းတို့ကဒီမှာနေမင်းဖိနေမင်းမရအိမ်မှာထမင်းနဲ့ထိုးနေပြီလေ။ဟေး။သွားဒီချိန်ပြန်ဒီချိန်ပြန်မင်းတို့ဂျိုးလေးတော့မှုယုံမယ်။အဲ့တော့ကြာပြူတချင်းဆုပ်ပေးပါမယ်ခင်ဗျာ။အလုံးလက်ခုပ်တန်းလေးနဲ့ကြာပြရစေ။မနှောရဲ့ချိတဲ့ပြေဟောနောက်ကပြေးတယ်မတည်မတည်မဆုံးတော့။ပြန်တည်ပြန်တည်အကုန်တည်အကုန်တည်အကုန်တည်ကျွန်တော်အကုန်ရောတည်။ကြာပြူတချင်းအကုန်တည်။ဟုတ်ပြီ။ကင်မရာရောတည်ကင်မရာရောတည်။ကင်မရာတည်ရင်အကုန်လုံးတုတ်ကြောက်တော့ပါဘူး။နော်ဆရာကြီးဟုတ်ကဲ့ကျွန်တော်ကြာပြူတယ်အငိတ်ခဲမှာတချင်းလားဆိုမနောက်ပါနဲ့ဦးလေးရယ်မနောက်ပါပါကြီးရယ်ကျွန်တော်ကြာပြူပါခင်ဗျအလုံးတက်ခံနေသက်တွေအညိုကြည့်တော့ရွာနေဒီချိန်ဆိုမြေရန်ကတတိယကငိုချင်နေဟိုရတေကညနေလေဆောင်တဲလေးခြေတန်းရှိဟိုးဟိုးမုံမချက်ပါမို့မတနာခါလေးတွေဒူးနေထမိတ်တူတူလေဝိခါလဲထွက်လာဘုံတွေလေတိုင်းကျော်ရောလေးကချာပရီလေးနဲ့ရည်သူရည်ဩဩချာပြူရည်ချာပြူရည်ရွှေမော
le chwe ywa dai me tati ya ni le ga de ni de ma yo myu ge na chwe ti chain so cha myu ye mo sa twe de mi ngu ni ma la le lwa ne cha myu ye ni le nga ko lwa ni ma po ha nga thong nga thwat la yin pya la ba me haเมื่อสักตัวอโญจิละยวานนี่ที่ใช้สู้เมียแรงงาตะดียะก็งูจินนี่โหยเทกันญะนี่เลซองไปเลยฮะคณะๆๆๆจิตุจิมีบานะครับเนี่ยเราตะชิ้นสู่นี่ดาบอะหลุไม่นอกจังอะซักข่องออกมาเราคุยมาเนี่ยตาบ่เลยล่ะจี้ไปบ่เออบ่คุยมาเลยเนี่ยงูนี่แล้วไปรู้มาแล้วเฮ้ยเฮ้ยไม่อ่ะบาพี่รู้อ๋อโอเคๆครับอะนี่ตะชิเลวเลซองเตลิจีรุอยู่เทมซูอะไรตะเกเนี่ยงงๆคุณน่ะนี่งงๆน่ะนี่ไม่ต้องงาเลซองเด็ดแท้ตะชิจาอยู่ตะชิสัวเลซองเด็ดเทมซูเนลูกบาพี่รู้เลยเลซองเนี่ยงาเนี่ยงาฉิตุเนี่ยไอ้เลซองเด็ดมาฉิ้งตุ่ยตัวอ่ะเลเอ๊ะตัวไปอ่ะไม่ว่ารู้งารู้บ้ามาบาไล่อ่ะเอองาแลเดี๋ยวต้องเลซองมันนอกเส้นตะกว่าอย่างเลซองเด็ดมาป่ายเส้นเลซองเด็ดมาป่ายเส้นเลย เออหาเลเดี๋ยวต้องเลซองเนาะนอกเส้นตะกว่าอย่างเลซองเด็ดมาป่ายเส้นเลซองเด็ดมาป่ายเส้นเลซองเด็ดมาป่ายเส้นเลยเนาะเต๊กๆแกแกยายดิมิวชะยายยายมิวชะรู้ยังมะล่ะฮะจ้ะเลซองเด็ดมาป่ายเส้นพี่ดิมงโกเนี่ยเหรอมงโกโอเคเนาะคณะสุลาชะคณะอยู่ลังมั้ยโอเคเนาะเอาไปเจื้อเลยนะเจ้าเนาะเฮลุมาตางเอาไปดูแล้วไปไกลๆเนาะมามาชิดเลยเนี่ยอะลูกบาไปไกลๆเลยลูกเลซองเด็ดมาเลซองตัวรู้ว่าจั่นหาป่ะดิตัวรู้ว่าจั่น
ตั้งโมสัตว์ด้วยอโญจิตวัญเนที่ใช้โซเมรังอัตติยากังงูจินิโหยเจกัญญะนิอาจะบาจาเจรันชิโอ้โหอะสิเปียวตัวหมอมเจปาโมมาตนคาลิอะเปียวโย ตนกาเตมุสุบาเรเปี่ยวไม่คนน่ะเล้งซองเต้นซุไม่คุเล้งซองเต้นมาบ่าวตนกาโหเล้งเต้นมาสุบาเรเด้อตนกาบ่าเพิ่นโหลเล้ลูกงางัดจิตตูโหเล้ใจข้าวไปเอาไปมาตนกาเวไปตัวตนกาตัวไว้ดอกงาวกุกกุไคนี่เนี่ยญาย้อมไล่เด้อเฮ้ตางเงินลีโหเปาะดาเว้เฮ้งาวซุมาชะดั่วเนี่ยอะล่ะลิจูๆเต้นดีลောက်ไปนะจูๆเต้นมาล่ะลูกยุ่นๆๆๆ ไม่มองช่วยยุ่นๆอะไรวะล่ะเฮ้ยพี่ใจเข้าเผียวไปพี่เลยตนคาตนคาตัวไปแล้วงาวกุกกุไก่นี่เนี่ยญาย้อมเลยไอ้เรางาบ่ลุกยังไอ้ตนคาเอาใส่น่ะไอ้เรางาวกุกกุไก่นี่แท้สู่ไปอ่าพี่ไอ้จะทะชิ่มแยกมาบ่บ่แม่ๆงาโง่มาเนาะมึงโง่นี่โง่มาเนาะตนคานี่มากุกกุไก่จ้องสู่ไปกุกกุไก่จ้องสู่ไปมั้ยมึงโง่เนี่ยเนาะโง่ไม่แม่น่ะพิ้งแยกดูเลยมึงโง่เนี่ยเสียยายนอกแท้ตะเข้าบ่ครับเนี่ยคันซะจะเปลี่
ข้าวเต้าบุษตรีอันยูจีรอยวานีที่ใช้โซเมรังนาตีอยากงูจีนีโฮยินเทกันยันนีปาจาปาจาจีรันชีโอโฮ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 โ
ตะชิ้นสู่ล่ะไอ้หลอจิจิเนี่ยคันซะจะเปลี่ยนไอ้ทําไมโดโดแท้มาสู่นะไอ้ทําไมโดโดแท้มาสู่นะไม่ใช่อูไอ้ทําไมโดโดแท้มาสู่นะไม่ใช่อูไอ้ทําไมโดโดมาลุเพลอะไรงาจิตูเนี่ยเฉิงด้วยโดอ่ะทําไมโดโดเลวิดล่ะบาลูกงามาไล่เอ้าเอ้ามาตามาสะดอกิงวิดล่ะไงงาบามาไม่เลุไล่อยากอ้าวไม่ยายน่ะไอ้หลองาบาลุเปียไอ้โดทําไมโดโดเนี่ยมาสะดอกิงเล่แท้สู่ประทังเงินจีเนาะ ทำไมดูดูเนี่ยมาสะดอกแกสะดอกแกได้สุอะนี่โหลสะดอกแกจ้องสุเสร็จไปแล้วใช่มั้ยทำไมดูดูเนี่ยมาสะดอกแกสะดอกแกได้สุอะนี่โหลสะดอกแกจ้องสุเสร็จไปแล้วมงโง่ดอกเนี่ยเนาะติ๊กๆเสียให้
ဝတ္တမုဇတ်တွေအညိုးကြည်လွတ်ရွာနေဒီချိန်ဆိုမြေရန်ကတတိယကငိုချင်းနေဟိုရင်တေကညနေအာကြပါကြချိန်တိုင်းရှိ မုံမချေပါမုံမကိုကိုကိုင်းတွေထူနေ Satokin lewe kala tala avonui Lerai cho yo liga chabri lide ye du ye Ay uye de mudo Ay uye de mudo ne Ari u u u a ba phet lo la Ari u a le ngane ngache tu na chain tu ni do ai khwe ya ai lo tha u da a nga so nga aw lai de tan ga khwe tan ne tu ba khwe tan pao ni de min na ai lo nga ba lo bi ai khwe tan ne tha u do tu khwe ya la bi mi wa ai khwe chao mi da ai khwe tan ma de ma so ne a da nga ba lo bi ai lo nga ma cha lai ya de atan li the so bi ba tan ngai chin mi ma cha lai da ba tan ti tan li ba tan ngai chin na li mi ma cha lai ya de tan naw ma chesu myai chin ni ခဏလို့မကြည့်ရင်မိန်ကလေးကြည့်ရင်ခဏလို့မကြည့်ရင်မိန်ကလေးကြည့်ချင်တာနဲ့နောက်မှကြည့်အေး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 
ပေါက်လာနာတယ်လို့ဆင်းနေတာဘာဝတန်ကိုဆက်တွေ့ညှို့ကြည့်တော့ရွာနေဒီချိန်ဆိုမြေရန်ကသတိရငိုချင်နေဟိုရင်တေးကညနေအာချပါချချေတန်းရှင်အာအာအာမုံမချဲပါမုံမဖို့ကိုကိုင်းတွေတူနေဆတ်တော်ကင်းလေဝိခါလန်ထွက်လာဘုံတွေလဲတိုင်းချောချောလေးကခြာပြီးနေနဲ့ရင်သူရဲ့အာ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 ခြာပြူရှင်အဲတော့မရေကတော့ပါတယ်မဆိုးဟေးဒါလည်းဘုံမလို့ဦးရလို့အဲ့တော့မင်းကမင်းသိစရာလေအောင်မြင့်ခိုင်နေတူတယ်အာအောင်မြင့်ခိုင်ကိုထဲမှာပြောနေအာအမဘူတမင်္ဂလုဒီလိုမှသာမင်္ဂလာပါဟုတ်ကဲ့ကျွန်တော်လည်းဒီလေးချင်းလေးတစ်ပုတ်လောက်တည်ဆူပေးပါရစေကျွန်တော်တည်ဆူမဲ့ဒီလေးကတော့အမေနဲ့ပတ်သက်တဲ့ဒေးလေးတစ်ပုတ်ပဲဖြစ်ပါတယ်။ညီလေးမစင်းရင်နဲ့စကားရင်နဲ့အောင်ရင်ဝင်မဲ့တာရဲ့လို့အများကဆုံးရလေအမေနို့ကိုကြိုက်ခဲ့တော့ငါအမလီအမေနို့အမေနို့ကိုစို့ခဲ့တော့ငါဟောခလေးကစိတ်တူတော့ကြိုက်လဲကြိုက်မှာပေါ့ကွာမကြိုက်တဲ့ဒီစီမကောင်းပါကွာဟိုစီမကြီးလေအမေလွမ်းပြေလေမွေမွေမေကျေးဇူးဆက်ဖူးရင်လည်းလေအဝဲတပြေစီချလို့ဝေကွာခဲ့ပြီတန်းချစ်တဲ့မွေမေမေတတချစ်တဲ့မွေမေမေကျွန်တော်တချင်းဆိုလိုက်လို့ဆိုတာအကုန်လုံးထပြန်ကုန်အပေးတယ်လားကိုအဲ့အဲ့ကြီးမကြဘူးခမကအမင်းနဲ့ပတ်သက်ကျွန်တော်ခံစားချက်ရှိတယ်ကိုအမင်းနဲ့ပတ်သက်မဆူသမ်းမနေများခံစားရလို့ဒီမင်းချင်းဆူသမ်းမှာဟမ်ဒီမင်းချင်းဆူသမ်းမှာအမင်းနဲ့အမေနဲ့ပတ်သက်တဲ့အချင်းကိုနားထောင်လိုက်ခံစားရလို့ခံစားရလို့ဩချိန်ကြီးရကြပြီနဲ့တူတယ်ကောင်းကောင်းရင်
Le le so ma. So aun ma la. So le. Oh, so aun ma. Mwe mwe me Jesus sapu yin le le. Mwe. Ba phi bian mi ya ma. Mi na na nau che de po la. ไอ้อเมธิชินบ่สู้ว่าได้เปียจ้ะอเมธิชินโหจ้ายคําสาไหนคําสาไหนเลยต้องซะบ่กว่าไปได้นะเป้ดีอเมธิชินอเมตะนําไปปาลุเมไม่จ่ายกูไอ้หลูล่ะอย่าอย่างาตะเป็ดทิชินเปียงสู้มั้ยกว่าเทพวะสิช้าเกบีเม tao me khwe ga bi tao me khwe ga bi le la bian mi kwa ba phit da lo kwa oh ngoi ne atet ngin mi tei twa ma la kwa ame ti chin ni me so wa la ya ame ti chin ni me so ame ti chin so yin me ma khan sa nai ngo oh kaung mi kaung mi kwa piang so bi me na he oh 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 ni da ဘာပါတယ်လို့လဲကျွန်တော်ရွာညမာလေးကိုကျွန်တော်တတိယလို့ပါဗျာ။အော်။အော်အမင်းညမာလေးလား။ဟုတ်တယ်။မင်းတို့မျိုးမစစ်တည်းတယ်တော်တော်များလာမယ်နော်။ဟာအချင်းတပုတ်လို့ဆိုမယ်။တကယ်ဆိုမှအတီးဆိုမှကျွန်တော်တို့ကအဲ့တယ်ဖြစ်တဲ့အတွက်ချဲ့တယ်ဆိုတဲ့တီးလေးတပုတ်ညီလေးဘုကိုနည်းနည်းနားဒုက္ခပေးပြီးပါအောင်ကွာ။အာအကြီးရောရကြရ။ဟုတ်လား။ ပြန်တော့မဲ့ဆုံးနှလုံးသားမြင့်မှာတရားခင်ပေးလိုက်မယ်နင်းသွားတော့ပြူချစ်ရဲ့ချစ်ရဲ့ပြောခဏလေးဝယ်ကွာလေ ကိုဘယ်ကိုဘယ်ကိုအောက်တယ်အခုကျွန်တော်ဒီမှာလေချောင်းတော့မှာဖြစ်သွားတယ်မြေကိုကိုစိုင်းနေဆိုလိုက်တော့တီးတီးရွာအော်ဘာဖြစ်ရေရေလေးနည်းနည်းတော့ပေးရမှာရှိကျွန်တော်အရင်ကြိုက်ရေလေးနည်းရေရမယ်ဟိုမင်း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 မင်
这是好比亲爱的亲爱的表原来吧来讲话公安他的拍拍拍我们马路哦没假的没假的我以为都快老了为什么还记得大吉利的好比你看来大吉利大利哎呀我怎么讲了你可以了好比 OK OK 你看我的朋友不好的怎么来讲了大吉利大利了好比好比接着点了到股到接着点是亲爱的亲爱的表原来把我的说话不如皮蛋的哇公把地的哦你看我的来过地的你可以了大鼓大就到爱的心我眼睛的军啊让我讲亲爱的亲爱的表原来把我送你你快了来讲一遍也得快哦他去了哪里压的压没压压的压
Men tak cili dari yang tu bokong lah, mesti kau ni pilih pol, tu leh tu ada. Jom yuk, tahu lu jom apa ni? Men tak cili dari yang tu bokong lah. Hei lo, so tu sih, so, suka mai kuah. เจ๋ยเด้เจ๋ยเด้เปียวว้าวเจ๋ยเด้ตะคว่ฉะละไม่ต้องได้อยู่เลยไม่ต้องแล้วดอกเยไม่ต้องดิสตางค์วนๆเยไปชมยูยูโอเคต้องเลยไม่ต้องดิเว้ยเนี่ยติ้นไปแล้วย้อนแล้วโดนเนี่ยโถยวนเนี่ยมันสุขกว่าพี่โอ้ ลาเปียมีกว่ายอมสู้กันตะคว่ฉะไอ้แม่ก็ว่าพี่ดอกเปียคณะคณะไปเนี่ยต้องเลยไม่ต้องไปเลยคณะคณะไปยอมสู้กันตะคว่ฉะเลยยันนี่ก็เลยชาเลยอ่ะครูก็เลยป้อเลยนะกว่าโซโซไอ้นี่ส่งตัวเหมียวอยู่เลยเปลี่ยนน้ำไม่ซ้อมเปลี่ยนน้ำไม่ซ้อมโอ้ลาเปียมีกว่าอยู่เปลี่ยนกันตะคว่ฉะเลย ใช่เออจะเกลือเปลี่ยนทั่วแล้วยาวโตเลยนั่งลงน้ำยี่มาตระขึ้นไปเลยเมนิ้งตัวรบอยู่โอ้ไอ้จะดาวมาตะคว่ฉะตะดาวบ่เลยชาเปลี่ยนมีแล้วดาวมาตะคว่ฉะโอ้ ไม่เป็นไรพี่ด่าเร็วต่อเลยโซ่พยายามส่งเอาไล่ปุ๋ยโอ้โอ้ลาเปียมีแล้วกว่าไอ้พยายามมาตะกั่วแท้ป่าพยายามบ่เลยช่าแล้วเว้ยแล้วกว่าอ่ะตัวเมียนี่เดี๋ยวมาเราเพ่อย่างนี้ดิจ้ะเดี๋ยวไม่เกเรหรอกครับพยายามยีนี่เดี๋ยวมาคันซ้านี่แล้วตะล่ะโซ่ เลกซินนี่จ่อผิดไปเลกไอ้เลกซินบ่มาตะคั่วทะจ๋าอ๋อช่าอย่างนี้แล้วนะปูหลอกสิโซโซเลกลีบ่มาตุษินด้วยเจ็บป่วยไอ้เลลีบ่มาตะคั่วทะจ๋าไม่เอียนเนี่ยพี่ก็จ้าซะไล่ เดี๋ยวเจ้าเมียเฉาะตอกกูมาตอกก็ตอกก็ตอกคณะคณะจ้าวนี่ก็เข้าตะคอกเปลี่ยนเลยทุกข์เลยยอมโทษชิบวยวินแกไม่มีล่ะโทษชิบวยมึงตะคั่วฉะละตาบิไม่ไม่จะมาซี้ไอ้กวาดเผ่าดอมไม่ลงกินเลยเอาไปเสนาดิไปเลยกองนี่ชีตองมาชีตะคั่วฉะละ มาอยู่ตัวชาใครเนี่ยมาใช่ก็ว่ากูชาเลยเอาไปอยู่เลยมาครับเนี่ยคุยกูกองอีจะเอาเงินเงินสี่สิบเลี้ยงกูเอามาสี่สุดเด็ดเด็ดชิ้นนี้เนี่ยเต็มมาไหมทบไปไหมเนี่ยไปตัวเราเชื่อมาอายาเนี่ยพี่รอตัดชิ้นนี้เดี๋ยวมาบ้านวีสุดเด็ดชิ้นนี้สูบีบ้าลูกจันทร์ตองได้รอสัตย์สยามตัวพี่ขวัญตองไล่เลยขวัญตองได้รอสัตย์สยามสูบีบ้าเลยเอามาบ้านวีสุดเด็ดเด็ดชิ้นนี้เดี๋ยวที่สูบีตัวลูกชิ้นเอาทำไมเอาทำไมเอาอดี
ငယ်ငယ်ကမွေးမိငောင်းပါတယ်ဗန်ဒီဝေငယ်ငယ်တော့ငါပန်းချိုက်ပါတယ်နမလေးကမပန်းဝေမိငယ်ငယ်တော့ငါပန်းချိုက်ပါတယ်နမလေးကမပန်းဝေအချစ်တွေလဲဝေဗန်ဒီလဲဝေ အခုပန်းချစ်တယ်မပန်းဝေးအခုပန်းချစ်တယ်မပန်းဝေးကြီးကြီးမာပါလို့ကြီးမာပါလို့ချင်း
ไม่เงามาเลยปันนี่เวงเงินรุ่งหาเป็นใจบาดีน้ำมีลีกามาเป็นเวไม่เงามาเลยปันนี่เวงเงินรุ่งหาเป็นใจบาดีน้ำมีลีกามาเป็นเวชิดวิเลวิ ปันเลวิอคบันชิดเดมาปันวิอคบันชิดเดมาปันวิยาวจ้าสุดเด็ดวารีเมียนามาไว้เนสิสิเดมียาวจ้ารีเมียนวดบาเบลี ลงที่กามาไม่จ้าน้องนายอาบอกมาบังวีจิตวิเลวีปันนิเลวีตะคบันชิดเดมาบังวีตะคบันชิดเดมาบังวีจินะบินอจินะบินอ พี่ต้องเอาสูบี ไม่เอามาเลยปันนี่วิ่งเงี้ยงเงี้ยงงับไปใจบาดีน้ำมันลีกามาเป็นวิ่งเฮ้ยน้ำมันวิ่งไม่เอามาเลยปันนี่วิ่งเงี้ยงเงี้ยงงับไปใจบาดีน้ำมันลีกามาเป็นวิ่ง ตะคบันชิดเดมาบันวิอีตะคบันชิดเดมาบันวิอีกีกีกีเจนับบีลาเจนับบีลาเจนับบีลาข้างหน้าเดี๋ยวมาเนาะดาบีเดี๋ยวเสียเสียไปด้วยเดี๋ยวดาบีเปรี้ยวเปรี้ยวว้าบีเจนับบีมาอยู่เจนเลยอ่ะตัวเจนับดาบีเนาะโอเค เจ้าหน้าบ่าวีมาเจ้าหน้าลูกเลี้ยงยาเราเลยเอ้าโอเคพี่ไล่ไม่ฮะเจ้าหน้าโอเคแล้วเอาได้เอาได้ไหมสักโอเคกันไหมพี่มาพี่เดี๋ยวกูคุยส่วนลูกเว้ยพี่เอาโอเคลูกเว้ยเอาไม่มาพี่เอาเจ้าเย็นใจชาเว้ยไม่โอเคแล้วเอาเมียลูกพี่ดีบ่าวีโอเคโอเคแล้วโอเคแล้วเจ้ามาลูกมันจะพันสุดเลยลูกด้านนี้พี่ลูกมาเมียอยู่บ่าวเลยโอเคแล้วโอเคแล้วเจ้าตมีเลย สุยดีเลยเอ้สุยดีกันนี่พี่ดอก